10 हो जाएंगे। ဇိတံလိုရှိရသောပတိတံတောင်းတအပ်သောသုထုစုမြတ်မန္တမြတ်တို့သည်ခိဗမေဝဆောလင်စွာတာလင်သမိတ်စတုပြည့်စုံကြပါစေတည်းယထာဥပမဘုံစုဘေကေသုတောနိဝမောကမန္တရသော15ရည်နေမြောင်းတဲ့ဖြစ်သောစံတော်ယတာဖိုးချီလာမင်းကြီးသည်အလွန်တရာတည်တဲ့တောင်းပပိတကဲ့သို့ဒုံချံဒုံဝင်းတဲ့တရားဓမ္မပေါင်းသူတော်ကောင်းသူဤတပ်ပသင်္ကပေါ်လုံးဆုံးသောလောကီလောကုတ္တရာအကျံစီမံတဲ့မြတ်တို့သည်ဝရိဘူရိတို့ပြည့်စုံဆောင်ကြပါစေတည်းဤကဲ့သို့နန္ဒမင်္ဂုဏ်၌ဒောဇံလုံးဟုကြဘုံကြီးသောပစ္စကဗုဒ္ဓဖယငယ်များအမြဲသာဝရဘေဒနာတော်မူသောဒေသနာတော်မြတ်နှင့်အညီရှိခိုးခြင်းနှင့်လိုခြင်းပူဇော်ခြင်းတို့သည်ပြုခြင်းမှထိုက်တော်မူတဲ့ဘယတရားသံဃာယရဏမြတ်သုမဘုံတို့အားယုတိမြတ်တို့လက်ဆုံးမို့၍ရှိခိုးပူဇော်ဘုညောမလယောကရောကြရာကုသောကာယကံကုသောဝစီကံကုသောမနောကံကုသောစေနာဘုံတို့ကြောင့်မိမိတို့အလို့ရှိရတောင်းတအကျဉ်းစီရမြန်လွတ်သောမြညာဘောညာမျက်နိဗ္ဗာန်ကိုလင်မြန်သောသိဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဒီလာယုံဘယ်နှပါယုံကိုဘောဘဆောဒာတိကိုဘောဘာတဲ့ကိုဘောဘီဘီအရတော်လောက်နောက်တော့ဆက်ချစ်ပါဖြစ်တော့နော်ပြန်ပါကြအဝိဒိလာလို့ဆိုပြီးရောပေါ့ဒီနေ့သုဒ္ဓသနာတော်သေကရေ2568ခုလူရောဟာရကောဇာသေကရေ1386ခုနာယုံလက်စံ10ရည်နေ့ဒီနေ့16ရက်6လ2024ခုမေဃပြည်ဆောင်စုပါရဒပြီနေရစီမင်းမျိုးသန္နပါလဘောတော်ကြီးကြောင့်တွင်နဲ့ရောက်စီရတော်ဤစရုပ်ထအချိန်မြောက်တရားစခန်းဒီနေ့နောက်ဆုံးရဲ့နောက်ဆုံးချိန်မှာအမတ္တဒါနဓမ္မဒါနအဖြစ်တရားအလိုပေးလိုချင်တဲ့လူတကာလူမမြန်မာနဘသမိပဘဝတွေကိုအမှုထဥထိထားပြီးတော့ယန္တကယံမမြာဖြစ်ကြတဲ့ယန္တကကိုကြောကြောဟံယမမခန့်တိုင်းစိုးဟံနဲ့ကိုနေလေးမဆန်းဆန်းတဲ့နဲ့မိသားစုကိုမောဟံမဆူဆူတဲ့မိသားစုဘုန်းတော်တို့ဖခင်ကြီးဥမောခင်တို့ဣကင်ကြီးတော်မွေတံအကိုမောင်ဝင်းနိုင်တို့အားယေရှုရဲ့ကိုထွန်းအောင်ကြောမိသားစုဘုန်းတော်မိဘညပါယေရှု၍ဒေါက်တာသီရအောင်တမိအိမောင်တဲ့မိသားစုတို့မှပေါင်းစုကောင်းဖို့ပြုတဲ့အမတ္တဒါနဓမ္မဒါနအတရားလို့ဖြစ်ပါတယ်။ဒီနေ့ယသောဗျာဟောတော်မူခဲ့တဲ့ဓမ္မခန္ဓာပေါင်း14,000သောတရားတော်တွေကအာဝေကသံယုပါဠိတော်ဝိရုဒ္ဓရာထုတ်တံကိုဝိရုဒ္ဓရိယသုတ်တံကိုရှင်းခံပြီးတော့အရိယာဖြစ်ဖို့ကျင့်သုံးစို့လို့ကောင်းစီတက်ပြီးဟောကြားနာကြားကျင့်သုံးချက်နာယူကြမှာဖြစ်ပါလိမ့်။အဲမရိုတရားမောမီတရားပိုင်ရှိဖြစ်တဲ့ဘုရားရှင်ဝအာယုံပြည့်၍ဗုဒ္ဓနုတ္တိဟောများကြမယ်လေ။ဩရှိပြီဘုရားကိုအာယုံပြည့်
ကရုဏာတိတလဟတယံပိယပိသောတဝိဟတမောဟဓမ္မံသန္ဒရာမရလောကကရုဝန္တိဒုက္ခတကတိဝိမုတံဣတိနံသစ္စာပိစေနံနိရောဂဝန္တုပါဏိနောကရုဏာတိတလဟရယံမဟာကရုဏာတုမြတ်ကြီးဖြင့်လက်လက်ဝိလအိမြတ်ကြီးလင်းစီဝင်သောရွှေစင်းလုံးတော်လည်းရှိတော်မူပါပိဋကသောပညာပိသောတဝိယတမောဟဓမ္မအရဟတမေပညာတိသောစီမိယောင်ဖြင့်အဝိဇ္ဇာညုသောမိုင်မောကိုပဲဖြောက်တော်မူပါပိဋကသောအာနိမောဘဏလောကကရုဏိတ္တဝါတ္တလောကတခုလုံး၏ညဉ့်သောဂံယတ္တစူလည်းဖြစ်တော်မူပိဋကသောကတိဝိမုတ္တံဒေဝမနုဿာနိယံဗိဒ္ဒတရိစံလယံချိငါတံသောဂရိတုမာလေထုသံဖြင့်ကင်းလွတ်တော်မူဝိထသောဘုံဓမ္မသစ္စာလေးတံတေယံဘုဟုပြတ္တင်းတင်းသိမြင်ဗိဒ္ဒဘယချင်းကိုယ်တော်မြတ်ကြီးကိုမေမကံတရားဝတ္တယနာဖြစ်ကြကုန်သောဘုရားတပည့်တော်တို့သည်နမောရှိကိုကြပါတော်သည်မြတ်စွာဘုရားဣတိနသစ္စာဝိသနေတောတံဘောထုပြန်၍ဘုံဏ္ဍောပါစီသစ္စာမနသကတုကိုကျပါတရစေပူဇော်ရသောကုသိုလ်စီနာတရာဆုံးအားတို့ကြောင့်တမ္ပိမိလိုရဲ့ယနေ့ပြလာမြို့မှာကျွင်းကဗေဥသောလုံးစုံလေးဖြစ်ကုန်သောပါဏိနောယနေ့ရဲ့ကိုအမတ္တဒါနဓမ္မဒါနတေအလိုပိလိုကြသောမိသားစုများနဲ့အားလုံးသောယောဂီသူတော်ကောင်းများယံဝဲသူယံဝဲသားများမျိုးနဲ့သောသားများပြည်နယ်သူပြည်နယ်သားများတိုင်းသူတိုင်းသားများနိုင်ငံသူနိုင်ငံသားများဘဝသူဘဝသားတို့သည်သဗ္ဗအန္တရာယောတို့ကိုပြန်ပါအန္တရာယံသူမင်္ဂမများတို့သည်ဝိညာဉ်တန်တို့ပိညာပိတိယမတင်တကယ်သို့ခိစဉ်လွင့်ပြောင်းနိုင်ကြပါစေဟုတည်းနိရောဂသာကိုစင်ရဲ့စိတ်စဉ်ပေါင်းမလဲခင်ဝိနိုင်ကြပါစေဟုတည်းနေဒုက္ခဇာကိုစဉ်စဉ်စဉ်မကင်းကြီးလို့နိဗ္ဗာန်ဇာဖြင့်အတန္တယံကိုသူအန္တခန္ဓိမှာကိဝိနိုင်ကြပါစေဦးနေသည်နိဒုက္ခဇာဆိုရင်ဉာဏ်ကြောင့်ခြင်းပေါင်းမှာလည်းကိဝိနိုင်ကြပါစေဦးနေသည်ဒုက္ခမင်္ဂလာဤသောကိုချမ်းသာမင်္ဂလာပေါင်းတို့သည်ဘဝတုယနေ့ကဇာနိဗ္ဗာန်ရောက်သည့်ကာလတိုင်ပေါင်းစိတ်ရှင်လည်း၍ကျောင်းကျောင်းမှာမှာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်း။ဘုရားဘုရားမြတ်တတ်တာထိုင်ပြီးတော့တရားဟောချက်တရားနာယူခြင်းချမ်းသာသာလုပ်ထိုင်ဒီနေ့ဒီနေ့တော့တဏ္ဍာတဏ္ဍတရင်ဆိုသလိုဒီရောင်းတဲ့လေးမှာလာရောက်ပြီးတော့ဆရာတော်ရဲ့ရေဝါကုလုံးကတို့တရားဟောတရားနာတရားတွေပွားများချက်ပြခွင့်ရကကိုယ်တော်ကောင်းမှုဤဒါနကုသိုလ်ဤသီလကုသိုလ်ဤဘာဝနာကုသိုလ်ကောင်းမှုကိုပြုလုပ်ခွင့်ရကြ။ဒါသည်ဘုရားရှင်ရဲ့သာသနာမှာတွေ့ခွင့်ရကြလို့ကုသိုလ်တွေပြုခွင့်ရကြ။ဒီကုသိုလ်ကောင်းမှုဆိုတာဘုန်းကြီးတို့ခဏခဏပြောတဲ့အတိုင်းတရားဆိုတဲ့ကုသိုလ်သည်ပိုက်ဆံပေးဝယ်လို့ရတာမဟုတ်ဘူး။ပဲဆန်နဲ့ပဲဆန်နဲ့ဝယ်လို့မရဘူးတရားဘူးတရားတရားနဲ့လင်းညူပါရတရားတရားတွေနဲ့လဲလဲယူမှရတရားဆိုတရားတရားမရှိတဲ့ပုဂ္ဂိုလ်ကိုဒီတရားတွေမရနိုင်ဘူးဒီကုသိုလ်ကောင်းမှုတွေမပြုလုပ်နိုင်ကြဘူးအဲဒီတော့ဘုရားဘုရားရှင်ကလည်းဒီတရားတရားဒီအကြည့်တော့တရားရှိမယ်ဆိုရင်ဒီတရားဓာတ်ကအာသဝဥက္ခန်းတဲ့အချိန်တိအာသဝ၄ပါးလို့ကုန်ခန့်ရဖြစ်တော့နိဗ္ဗာန်ရရှိနိုင်တယ်လို့မြင်တန်တရားတရတိဩကံတဲ့ဒီတရားတရားဟာ
ဘောဂလင်းဆရာတန်တရာကိုကူးမြောက်နိုင်တယ်။ဒုတရာတရားကိုရှင်းခံပြီးတော့ဒိုင်းနာကျင်ဆုံးလင်းရှိတဲ့သူတော်စင်တို့တန်တာမှာအပမတ္တဆိုတဲ့တတိတရားအပမဒိနာအနဝန်တဲ့တန်တရာသမုဒ္ဒရာတဲ့ကိုကူးမြောက်နိုင်ခြင်းတည်တယ်အပမတ္တဆိုတဲ့တတိတရားချိမှတတိတယံဒီအပမဒအဒီအပမဒတရားကိုလက်ခံထားပြီးတော့31ဘုံဥပကံမှနိဗ္ဗာန်ကြီးဘူသောတဖက်ကံစီကိုရောင်းနေတတိမရှိဘာကုသိုလ်မှပညာမှမရနိုင်ပရိယာမှဖြစ်နိုင်ဘူးအဲဒါတတိတယံကိုမြတ်စွာဘုရားပြောလဲဆိုတော့ရှင်ယတကရှင်ယတမှာစင်ရှင်ယတိအကြီးဆုံးပဲစင်ရှင်ရတဲ့ရောက်ရင်ရှင်ရတဲ့အကုန်ပျောက်သွားတယ်လို့ပဲတရားတွေကဉာဏ်ကြီးမှအပမတ္တတရားတွေကြီးမားဆုံးပဲဘုဒ္ဓဘာသာမြင့်မြတ်ဘုံဉာဏ်ရရှိတင်တာလဲအပမတ္တတရားပဲတတိတိထိုင်တတိထာတတိသွားတိလန်တိတတိရှိမှပြည့်လာသည်ပါလာအကုသိုလ်ကိုပါတတိမရှိအကုသိုလ်ကိုမပါဘူးတတိယဝရိယနာဒုက္ခမစ္စတိလုံလဝရိယလုံလဝရိယရှိတဲ့ပုဂ္ဂိုလ်ဟာစဉ်ခြင်းဒုက္ခဝေဒနာကိုလွန်မြောက်နိုင်တယ်ဝရိယမရှိတဲ့ပုဂ္ဂိုလ်ဟာဒုက္ခဝေဒနာကိုနိုင်အောင်မကြိုးစားနိုင်ဘူးဝေဒနာကိုမနိုင်ဘူးဆိုတာဝရိယမရှိဘူးဝေဒနာဝေချုံပေးတယ်ဆိုတာဝိရိယမရှိဘူးအဲ့တော့မြတ်စွာဘုရားရှင်ကဝေဒနာဒုက္ခမစ္စတိတဲ့ဝေဒနာအာရမ္မလုံးသောဝိရိယပင်ဒုက္ခဆင်းရဲခြင်းဒုက္ခအပေါင်းကိုအစ္စတိလွန်မြောက်နိုင်တယ်လုံလဝိရိယအာရမ္မလုံးသောဝိရိယတရားကိုလက်ခံထားပြီးကျိုးစာပွားများအထုတ်တဲ့ယောဂီဘုရောဇင်းတို့သည်မညာပုံဉဏ်ကိုရရှိနိုင်တယ်ဒုက္ခဆင်းရဲခြင်းဒုက္ခမှန်တဲ့မြတ်ဒီနှောင်းမြောင်းနေနေစေတုထာကပင်ညာဏပရိသောဇတိပင်ညာဝိပဒနာညာဉ်ညာပင်ပရိသောဇတိကိဏ္ဍတရားကိုစင်ကြံတန့်ရှင်းစေတယ်ကိဏ္ဍတရားကိုစင်ကြံတန့်ရှင်းစေတယ်တဲ့ပညာကဉာဏ်ကကိလေသာတရားတွေခန်းချောက်စီတဲ့ကိလေသာတရားတွေခေါင်းပါစီတဲ့ဉာဏ်ရဲ့အလို့ဓမ္မကမထအာထုတ်တဲ့ယောဂီပုဂ္ဂိုလ်သည်တရားတရားလိုတယ်အပမန္တတရားရှိဖို့လိုတယ်ဝရိယရှိဖို့လိုတယ်ဉာဏ်ရှိဖို့လိုတယ်အိအင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သည်နိဗ္ဗာန်ဆိုတာလက်တလန်းပဲတဲ့အဘယ်တကားပိတ်တဲ့အသည့်တွေတရှိချင်းမှရကိုရမှာပဲဒီတရားမြတ်ပတ်သက်ပြီးမြတ်စွာဘုရားရှိဘယ်မှာဟောတယ်လဲလို့ဆိုတော့လေပြီးတော့2500ကျော်လောက်ကဘုရုတော်ရမြို့မှာဘုရားတရင်သုံးတော်မူတဲ့အချိန်အဲဒီမြို့မှာလည်းပဲပုံငါးကြီးတယောက်ရှိသူနာမည်ကလည်းဝေရုတော်ရိယနာနာမယ်လေဝရုဒ္ဓတိပါတိယပရိသတ်တွေအများကြီးရှိတယ်အရှညာတွေအများကြီးရှိဇနီးမယသမီးသားတွေနဲ့မိသားစုတွေနဲ့တနည်းတော့ရှင်ကာလမှာပရိသတ်တွေရှင်ရန်ပြီးတော့အချောင်းကိုရောက်လာမြတ်စွာဘုရားသတင်းသုံးတော်မူတယ်အချောင်းကိုရောက်လာပြီးတော့တရားကိုဆောက်ထားတယ်ဘုရားကြီးတော်မူတော်မြတ်စွာဘုရားတဲ့တေကပုဏ္ဏဘုဇာတိတခုမင်းခင်ပြုပါဗျာတတိတော်တို့ကဲ့သို့ဘုဇွေစဉ်လူသားတွေဟာအရှင်ဘုရားတို့သိတဲ့တန်ခိုးကိုတစိမ့်တသေးသသိလိုပါလေအရိယသူတော်ကောင်းနိဗ္ဗာန်ကိုရောက်လို့
ကောင်းတဲ့သားနဲ့ချင်းချင်းသားသားလေးနဲ့သားတွေသမီးတွေမိသားစုတွေနဲ့လည်းတပည့်တော်တို့ကမခွဲနိုင်ဘူးမိသားစုတွေကလည်းမခွဲနိုင်ဘူးချင်းချင်းမျိုးတွေမိသားစုတွေနဲ့တပည့်တော်မခွဲနိုင်ဘူးတပည့်တော်တို့မခွဲနိုင်ဘူးဖြစ်အဲ့ဒီတော့အရှင်ဘုရားမြတ်ကဲ့သို့တပည့်တော်တို့ကလည်းလောကကြီးစွန့်စားယူပြီးတော့လည်းအာမထုတ်နိုင်ဘူးခင်ဗျာတကယ်လို့တပည့်တော်တို့ဘုရားရှင်တို့အနေအဖြင့်မိသားစုနဲ့ရှိနေမယ်လောကီစည်းစည်းဥစ္စာတွေကိုလည်းပဲချမ်းချမ်းသာသာလည်းခံစားမှုခံလည်းခံစားခြင်းပဲခံစားလို့ဝင်နေခြင်းသေးတယ်အဲ့တော့တပည့်တော်တို့ကဒီအရိယာသူတော်ကောင်းတွေပဲကိုအမေတကားပိတ်တယ်အမေတကားနဲ့ပိတ်ရှင်တယ်တပည့်တော်တို့။ဘာကြောင့်လဲဆိုဖယံပွင့်မှုဆိုတာအလွန်ခက်တယ်ဗျာ။အရှင်ဘုရားတို့ဘယ်တဆုပွင့်မှုဆိုတာတပည့်တော်ဗုဒ္ဓဉာဏ်ဉာဏ်ဤအညာဂတိဘုံရည်တလို့မြင်ရလောက်အောင်ဖြစ်လေမြင်ခြင်းနဲ့ကမ္ဘာတသိမ့်ပါရမီဖြည့်ခဲ့ရတဲ့ဘုရားတဆုဖြစ်ပွင့်ဖို့ရှင်းသိင်းချင်းနဲ့ကမ္ဘာတသိ16သိင်းချင်းနဲ့ကမ္ဘာတသိပါရမီဖြည့်ပြီးတော့ရှင်မြတ်ရင်းညိုရင်းပြောရင်ဂဝိကဘာလုံးလေးမှမတွေ့ရင်ခက်ခဲတယ်ဗျာအလွန်ခက်ခဲတယ်ဗျာအဲ့ဒီတော့အလွန်ခက်ခဲတဲ့ဒုက္ခခဲတဲ့ဘဝတည်းကတပည့်တော်တို့စုံခွင့်ကြုံခွင့်ရတယ်မြတ်စွာဘုရားကိုလည်းတပည့်တော်တို့ဖုတ်ပြန်ရတယ်ဘုရားမြတ်စွာဘုရားရှင်ဆုံးမသောတရားတော်မြတ်လို့လည်းတပည့်တော်တို့သည်နေ့စဉ်နေ့တိုင်းသလိုညချင်းချိန်တိုင်းမှလုံငင်းကိစ္စတွေအကုန်ရပ်ပြီးတော့တပည့်တော်တို့တရားနာခွင့်ရတယ်ဘုရားသို့တော်တဲ့တပည့်တော်တို့ကိုဒီအပေတကပြိဖို့တဲ့ဒီလောကီစည်းစည်းဥစ္စာတွေခံစားဆန်းစားပြီးတော့အပေတကပြိတဲ့တရားလေးကိုမြတ်စွာဘုရားဟောမိပြီးတော့ဘုရားဗျာ။ဒီဒီဂါရမကြီးလားသိတူတာပေါ့။ဟုတ်လား။ဒီဒီဂါရီဒဂမကြီးလည်းအဲ့လိုပဲစီစဉ်ယုံကြည်တဲ့ချင်းချင်းသာသာနေပြီးတော့မှနိဗ္ဗာန်ရရှိတာ။ဟုတ်လား။ဒီနေရာနဲ့ဇနီးမယသမီးသားမိသားစုတွေနဲ့စီစဉ်နေခံစားဆန်းစားပြီးတော့ဘာကိုလိုချင်လဲ။ဘယ်တကားပဲရှင်နေပေါ့နော်အဘယ်တကားပဲတရားလေးကိုရကျင်တဲ့အလိုရှိတဲ့နော်အဲ့တော့ဒီဒွေဝိရုဒ္ဓာရိယပုံနာကြီးကမြတ်စွာဘုရားခြောက်ထားတာဒီတရားဓမ္မတွေကိုစားထင်ပါရဲ့ဟုတ်လားအင်းလေဘုန်းကြီးတို့ကဘုရားနေရာမှာယူပြီးတော့ဘုရားကိုစတဲ့အဖြစ်ဘုရားသားတော်ဆိုတော့ဘုရားကိုစတဲ့အဖြစ်ဟောပြရတာပေါ့ဟုတ်တဲ့ချိန်လုံးကတော့သစ္စာဘုရားဟုတ်ကဲ့မောနမိသားစုနဲ့ယံပရိသတ်ဘေကုဏီမပရိသတ်အမျိုးသားအမျိုးသူပရိသတ်လေးပါးတို့ကိုဟောပြီးခဲ့တို့တရားတွေကိုဒီနေ့ဒေဂာနာမတ်ကြီးဉာဏ်မှမှဖြင့်နာယူခွင့်ရတာမကောင်းဘူးလားဘုဒ္ဓကံကောင်းခြင်းတရားရှင်ဟောတော်မူတရားလေးကိုတစ်ဆင့်တို့နာခွင့်ရကျင့်ခွင့်နဲ့ရလူတရားတွေဟောနေဆိုတာကကျင့်သုံးတဲ့ပုဂ္ဂိုလ်တွေအတွက်ကျင့်နေတဲ့ပုဂ္ဂိုလ်တွေအတွက်တင်တရားဟောလို့အရသာရှိတယ်။တရားတွေကျင့်သုံးမှုမရှိတဲ့ပုဂ္ဂိုလ်တွေကြတော့ယတ္တမပေါ်ဘူး။ဘာမျိုးလဲဆိုတော့အလုံးစိတ်တရားဆိုတာကဒီအလုံးစိတ်တဲ့ပုဂ္ဂိုလ်ပေါ်မှာအဓိကပါဒနာကျ။ပြီးတော့ဘုန်းတော်ဘုန်းကြီးတို့ကလည်းဒီတရားဟောလို့ရှိရင်ညာတရားပဲဖြစ်ဖြစ်ဘယ်သူပဲပြင်ပြင်ပန်းစားပဲပြင်ပဲဒီလူပိတရားပဲသစ္စာတရားကိုပဲဟောခြင်းနဲ့ဆန္ဒရှိဒီတရားတွေကိုဟောလိုက်ရမှစိတ်ထဲမှာခြင်းနဲ့လူကြီးကြက်ကြက်မကြက်ကြက်လူကြီးကြိုက်အောင်မဟောဘူးလူကြီးရဲ့အကြိုက်ကိုမဟောဘူးလူကြီးရဲ့အကျိုးကိုပဲဟောတယ်ဟုတ်လားလူကြီးရဲ့အကျိုးကိုပဲဟောတယ်တရားတွေကြောင့်ပုဂ္ဂိုလ်တွေက
ဒီဓမ္မဒိဋ္ဌံကအကျိုးများချက်ပုဂ္ဂလဒိဋ္ဌံဒီအမှားတွေဝင်တဲ့ဟုတ်လားတက္ကရုံးကဆရာတော်တစ်ပါးတရားဟောတော့တရားဟောတော့ဗာလေသူတရားပြတဲ့သူအနေပြီးနဲ့လို့နဲ့ဆန်းတဲ့နဲ့စည်းစိမ်ကိုခံစားဖို့အဲ့ဒါလေးကိုဟောသွားတာအဲ့ဒါလေးပဲပြသွားတာဝိပဿနာဉာဏ်ပုဂ္ဂိုလ်မပေါ်ဘူးတရားတစ်လုံးမှဝိပဿနာဉာဏ်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့တရားတွေဘာတစ်ခုမှမပါဘူးအဲဒီတော့ဒီလိုတရားဟောတဲ့ကံအမေသုံးပိဋကနဲ့သူအစီအမီးတာဗျာကြိုက်လိုက်ကြတာလူကြီးကအဲဒီလူကြတော့ကဒီလမ်းပဲကြိုက်တယ်ဗျာရောင်းဆရာတော်ကြတော့ရင့်မင်းလို့မကြိုက်ဘူးအဲလူလည်းပါသေးတယ်ဟုတ်လားရောင်းဆရာတော်တရားကရင့်နှောင်းလို့ဟိုအနုမကြိုက်တယ်ပေါ့ဟုတ်လားအရင်မကြိုက်ဘူးဒီလူတွေရောရင်းလောက်တင်မှခန်းလောက်ကြတယ်ဟုတ်လားရင်းလောက်ခြင်းမှတင်မှခန်းလောက်ကြဘုရားဆရာတော်ကြီးကတော့နတ်ပြည်နဲ့ချမ်းသာကိုအပေးပြီးတော့နတ်ပြည်ရောက်ကြုံတရားဒီလူချမ်းသာနဲ့ချမ်းသာကိုပြင်ပြီးဟောရင်းနဲ့အဲ့ဒါတဏှာအမှုတဲ့တရားလို့အဲ့ဒါလို့ဟောမင်းလေတဏှာအပေးတဲ့တရားပဲ။အဲသမုဒယသစ္စာနောတော့ဒုက္ခကိုပြန်ရမှာပေါ့။ဟုတ်လား။ဒဂရမရိယဥနံတိမြတ်ရှင်သလားသစ္စာရှင်သလား။ဒီဝိမတ်နာဆိုတဲ့တရားကဥနာတိနဲတဲ့တရား။ဟုတ်လား။ဥနာတိနဲတဲ့တရားတသံတရားလုံးမှတို့ဘုရင်တို့ဒဂရမနဲ့ဥနာတိထက်ခဲ့တဲ့ဘဝဒီနဲတာများကြီးလား။โอ้เย็นเย็นไม่กองยังแกติโอเคบ่นายังแกพี่นาแกบ่ตีแกบ่ตากวยไม่ยังกวยลิงกวยนี่กูมากูกวยพี่တော့ตียินเนี่ยตีแกเนี่ยบ่ว่านี่ยังแกติเบลอกยังตะเลยสุพระตะสุจ้างเนี่ยตะสุจ้างมาอายุชื่อแต่ธรรมตะคู่สุท้านมั้ยสุลิ้นเย็ดแต่เลี้ยงเส้นที่ได้ตองลอกมิ้นแต่เพระตะสุจ้างมาเนาะอย่างตะสุยังเนี่ยตะสุจ้างมาเนี่ยอายุชื่อแต่ตัตตวะဒီလူတယောက်နဲ့တည်ခဲ့တာလေးတည်းလူတူတယောက်ရဲ့တည်ခဲ့လုံးလို့အလုံးလေးစုထားမဲ့လို့လင်းရတဲ့လင်းရစိတ်ကျလာတောင်လောက်တော့မြင့်တယ်အယုံရှိတဲ့တော်မပါဘူးနန်းကောင်တို့ပကြီးတို့မပါသေးဘူးတာဒီတို့ဟုတ်ကဲ့လားဒီဒီကဒီလည်းအမြဲဖြစ်ခဲ့ပြီနန်းကောင်တွေပကြီးတွေအမြဲချတယ်ပုစိတွေမိုင်းဖြစ်ခဲ့ပြီတို့တန်တရာမှာဒီတရားအသိလေးဒီကိုပေါ်လွင်မှုမရှိသေးတဲ့ကာလပတ်လို့တန်လာစုံတော်မှုစုံရောမှာစုံရောပြီးဥနာတိထောင်းမှာပဲဟုတ်တယ်နော်အဲ့တော့သစ္စာတရားတွေကိုဉာဏ်ပန်းတဲ့သိအောင်ကိုယ်ကိုယ်တိုင်သိအောင်ကြိုးစားရတယ်ဒုက္ခသစ္စာကိုကိုယ်ကိုယ်တိုင်မြင်ရမယ်ဟုတ်လားဒုက္ခသစ္စာကိုကိုယ်ကိုယ်တိုင်ကိုယ်တိုင်ကိုယ်ကြမြင်ပြီးဆိုသူဘန်းကိုလည်းဟောဖို့တက်ကိုယ်ကိုယ်ရင်ဒုက္ခသစ္စာကိုမသိသိဘူးဆိုရင်သူတော်ဘာကိုဒုက္ခသစ္စာမြောင်မဟုတ်နဲ့ဟုတ်လားအဲဒီတော့သန္တရာမှာကျင်လည်မဲ့တရားမေဘောဟောတော့တဏ္ဍာတစ်ချောင်းလုံးမှာလည်းပဲဓာရီနဲ့အပေါင်းမှလာခဲ့ပြီဟုတ်လားအဲကြောင့်တရားဓမ္မကြီးဘုရားကပြောလဲဆိုတော့ယန္တုတဲ့သင်တို့သူရဘာမျက်နာကိုကြည့်ပြီးတော့ခေါင်းညိတ်လာခဲ့တဲ့ဘဝတည်မြင်ခဲ့ပြီ။သူရဘာဆိုတဲ့ဉာဏ်တစ်ပါးဖြစ်မဲ့လူလူတယောက်ကတရားတွေဟောတော့အာလူချမ်းသာနဲ့ချမ်းသာဗျမချမ်းသာတိမဂ္ဂိချမ်းသာတိကိုပြီးတော့အဟုတ်နေတယ်ဟုတ်တယ်ကောင်းတယ်ခေါင်းညိတ်ပြီးမြဖို့သူဟောမျက်နာကြည့်ဒီမျက်နာဟိုဘုန်းကြီးမျက်နာကြည့်ဒီဘုန်းကြီးမျက်နာကြည့်လောကီချမ်းသာတွေကိုပဲအော်ဒီအဲ့ဓာဒီမြောင်းလိုက်ချောင်းလိုက်ဓာဒီနဲ့အချိန်ကြီးကုန်ပြီးတော့ဟောပေါ်ညွန်ပြနေမယ်ဆိုရင်နဲ့သူတော်ဘာမြင်တာကြည့်ပြီးတော့ဥခဲ့ပေါ်နာခဲ့ပေါ်ဒီခဲ့ပေါ်မြန်ခင်ပြီးပြီဟုတ်နုံနုံဟုတ်နုံနုံမဲ့အချိန်ကြီးကုန်ခဲ့ပေါ်မြန်ခင်ပြီးပြီတဲ့ညာလို့မိမိတို့ကိုယ်တိုင်ကဏ္ဍဒုက္ခသစ္စာကိုပန်းချသိပြီသမုဒိယသစ္စာကိုပယ်တတ်ပြီမဂ္ဂသစ္စာပွားများတတ်ပြီဒီလောကသစ္စာကိုမြင်တာညှုတ်ကိုင်းတတ်သောတဲ့ပုဂ္ဂိုလ်တို့သူတစ်ပါးမျက်နှာမကြည့်တော့ဘူးမျက်နှာမောမကြည့်တော့ဘူးတဲ့
ဟောရတဲ့တရားသာမန်တရားတွေကိုအော်ခန္ဓာမှာရှိတဲ့တရားတွေပဲလို့သစ္စာတရားတွေဟောတိုင်းနဲ့ဟောလိုက်တဲ့မှာအိုးဝုဒုက္ခန္ဓာကိုယ်ထဲမှာဒါတွေရှိတာတသံတရားလုံးနဲ့ဒီလိုခန္ဓာ၅ပါးနဲ့နေရဲ့အိုနာသီပစ္စည်းဘာမှလည်းအိုနာသီခန္ဓာ၅ပါးရနောက်ထပ်လည်းပဲဒီတရားမရရင်အိုနာသီထောက်အောင်ပါပဲဘယ်တော့မှမပြင်းပြနိုင်တဲ့ဘဝတွေမှာရင်ဆိုင်ရမှာပဲလို့မေကဘာဝနာတတိတုပ္ပံသုံးသပ်တတ်မဲ့စင်ញင်ကိုပွားများအထုနေမယ်ဆိုရင်သူတစ်ပါးကိုမို့မကြည့်တော့ဘူးသစ္စာသိသွားတဲ့ပုဂ္ဂိုလ်ဟုတ်လားလူပြောတဲ့ယမ်းပြီးတော့မယုံတော့ဘူးတဲ့ခေါင်းမမြင်တော့ဘူးတဲ့ခေါင်းကြီးခေါင်းကတက်သွားပြီရှင်းရလားဘာတက်တဲ့ခေါင်းကြီးခေါင်းကတက်သွားပြီတဲ့ဘာလို့လဲဆိုရင်အိုနာတိထက်တဲ့အလုပ်တွေကြတော့သဘောကျတယ်လူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာသူလောကီချမ်းသာအဲဒါလို့ဘာမို့တဲ့တပွားတဏ္ဍဆာလို့ကြတော့အသိပ္ပယ်ကောင်းကြီးတယ်မှန်လိုက်တာကောင်းလိုက်တာဗျာကောင်းတယ်ဗျာကောင်းကောင်းကြီးတယ်တဲ့အဲဒါသိလို့လားမသိလို့လားအဲတော့သမုဒိယသစ္စာတွေဖြစ်ကြောင်းတရားတွေကိုဒုက္ခရဖြစ်ကြောင်းတရားတွေကိုဟောလိုက်တဲ့အခါကျတော့ဓမ္မကြီးကအိုနာတိထက်တဲ့အလုပ်ကသဘောပေါက်တဲ့ပုဂ္ဂိုလ်ကြီးကတော့သမုဒိယသစ္စေနရေဓမ္မခန္ဓာသိနတကိတသမုဒိယသစ္စာကြိုးစားခဲ့တဲ့ကြီးတော့ခန္ဓာငါးပါးဒုက္ခသစ္စာချမ်းမြမ်းဘူးလားရတယ်နော်အဲ့တော့ဒုက္ခသစ္စာထောက်ရတယ်လေလို့ရှိရင်သမုဒိယသစ္စာတွေကြိုးစားလာခဲ့လို့နားလည်ပြီနော်အတ္တဘဝပေါ်မြုံများစွာဒုက္ခလည်းသမုဒိယသစ္စာကြိုးစားလို့ဒုက္ခရောက်နေစေဒီဘာမှလည်းသမုဒိယသစ္စာထက်ကြိုးစားရင်ဒုက္ခပြန်ရဒုက္ခပြန်ထမှာနားလည်ပြီနော်ဒါဆိုရင်တဲ့သစ္စာသိသွားမှုဆိုရင်သူတစ်ပါးမျက်နှာမကြည့်တော့ဘူးဟေးတဲ့ကိုယ်ခန္ဓာကိုညံနေပဲကြည့်တော့တယ်ဒီဒီပုဂ္ဂိုလ်ကဟောသစ္စာတရားမှန်တယ်များဒီပုံမှာအကုန်ကောင်းနေတယ်သစ္စာမဆိုင်တဲ့သစ္စာမထက်တဲ့တရားကခေါင်းခါသစ္စာမထိုက်တဲ့တရားကြတော့ကောင်းခါတယ်။သစ္စာထိုက်တဲ့တရားကြတော့ကောင်းနေတယ်။ဘာဖြစ်လို့အပေတကပိတ်တဲ့တရားငြင်းညာအပေတကပိတ်ဖို့လိုတာကိုအပေတကပိတ်သွားပြီဆိုရင်ဒုက္ခိဘမှာကျင်ញင်ရရင်ဘဏ္ဍဘဝ။ဟုတ်လား။၆ဘဝလုံးကခန္ဓာဘဝမြောက်တဲ့နေ့မှာယန္တနာယောက်ျားယန္တာမိန်းမဖြစ်ပြီးတော့ခန္ဓာပရိနိဗ္ဗာန်ဆံအိုနာတိရပ်သွားမယ်။နားလေတယ်နော်ဒါကြောင့်မလို့တရားဆိုတာဒီသစ္စာတရားတွေကိုမသိသေးသေးများကာလပတ်လုံးယဟုပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်သံဃာဝန်စင်းလုံးမှာနဲ့မြို့ဥမေအဲ့တော့မြတ်စွာဘုရားရှင်ကဝိဉာဏိကဗုဒ္ဓကြီးကိုဗုဒ္ဓကြီးတဲ့နေပြီလောကီချမ်းသာဘဝပေါ်သေကောင်းသန္တာလည်းနေခြင်းနဲ့အပေတကလည်းပြည့်ရှင်နေမိမိရဲ့ပြည့်စုံမှုမှာလည်းမိသားစုတွေမှာအုတ်တည်းအချင်းချင်းနဲ့အမြဲမရှိခြင်းကြီးပြီးတော့နေကြမယ်ဆိုရင်ငါမင်းများပြောမယ်နှစ်ထောင်တဲ့သင်တို့သည်သင်တို့ကိုသူတော်ဘာကတတ်လို့ရှိရင်ကျင့်ရသလားဘုရားကမေးမကျင့်တော့ပါဘုရားအေးသူတော်ဘာအသက်ကိုမိမိအသက်ကိုတတ်ရင်မကျင့်တတ်လို့ပဲတင်းလို့ဒီသူတစ်ပါးအသက်ကိုမတတ်နိုင်နဲ့နံပါတ်တစ်ချက်ဟုတ်လားနားလည်တယ်နော်ဒါဘုရားသက်ကောင်းသက်သာနေခြင်းနဲ့ဆိုတာဝိညာဉ်ရဲ့ဘုံနာကြီးကမင်းလို့အာလုံးပရိသတ်များကိုစမ်းမင်းချောက်တဲ့ဒုဒ္ဒါကြောင့်မြတ်စွာဘုရားကဟောပေးတယ်အင်းကဘုံနာကြီးတဲ့သက်ကောင်းသက်သာနေခြင်းနဲ့ဆိုနံပါတ်1သင်တို့ကိုသူတစ်ပါးကတတ်ရင်မကျေနပ်ပြီတကယ်လို့တို့အတူပဲသူတစ်ပါးကိုသင်တို့ဘယ်တော့မှမတတ်လီနဲ့ဘုန်းကြီးမိမိပစ္စည်းဥစ္စာကိုသူတစ်ပါးတို့ကလာပြီးတော့ခိုးတာကိုမကြိုက်ဘူးဆိုရင်သူတစ်ပါးတို့ရဲ့ပစ္စည်းဥစ္စာတို့ကလည်းဘာတစ်ခုမှမယူပါနဲ့မခိုးပါနဲ့ဘုန်းကြီးမိမိရဲ့သားမရသားလင်တို့ကိုတပတ်သောပုဂ္ဂိုလ်တို့ကစောကံမောကံလို့ကြည့်ရင်မကြိုက်တယ်လို့ပဲဘုရားဘာတို့ရဲ့သားသမီးဇနီးမယသမီးသားတို့နဲ့တင်လို့ရင်ဘယ်တော့မှစောကံမောကံမပြုလို့နေနဲ့ဒါ
ားလေရဲ့လားသင်္ခါဘုံနာတို့သင်တို့သည်မိမိကိုယ်သူတစ်ပါးကလိညာလက်ပံမှုစကားကိုပြောဆိုရင်သင်တို့ကမကြည်နပ်ပြီးတကယ်တော့မိမိကိုယ်ကိုသူတစ်ပါးကလာပြီးတော့လိညာလို့ရှိရင်ကြိုက်လားဒါဆိုရင်ကိုယ်ကလည်းသူတစ်ပါးကိုလိညာမှုစကားလုံးမပြောပါနဲ့တရားကညိုညိုလေးဟုတ်လားညဘုရားရှင်ဟောတော်မူတဲ့တရားကြီးကမိဘဝမှာသက်ကောင်းသက်သာလေးနဲ့နေခြင်းနဲ့မိသားစုနဲ့အမြင့်မတ်ကိုသက်ကောင်းသက်သာနေခြင်းပြီးတော့ကုသိုလ်ကောင်းမှုတွေတိုးပွားပြီးနေခြင်းနဲ့ဆိုရင်တဲ့နံပါတ်လေးလေးလည်းလက်ပတ်မှုစကားကိုကိုယ့်ကိုလာပြောရင်မကျေနပ်သလိုပဲသူတော်ဘာဒီပေါ်မှာလည်းနေလည်းလက်ပတ်တဲ့စကားလုံးတွေဘယ်တော့မှမပြောပါနဲ့အင်းလာပုံနဲ့လို့မိမိကသမိမိကိုယ်သူတော်ဘာဒီကဂုံတဲ့ရံသွဲသောစကားကိုလာပြီးတော့ပြောရင်မကြိုက်သလိုပဲမိမိကိုသူတော်ဘာကဂုံတိုက်တဲ့ရံသွဲကကာယကံနဲ့ဝစီကံမြောက်မနကံမြောက်ပြောဆိုခြင်းမောရင်းရှိပြုလို့လို့ရှိရင်ကိုကြိုက်တယ်လားမိမိကိုယ်သူတော်ဘာလို့လဲမကောင်းစကားတွေပြောမကောင်းစကားတွေအတင်းချင်းတွေပြောအတင်းချင်းတွေရင်းရှိအစဉ်အတင်းချင်းတွေကိုပြုလို့မယ်ဆိုရင်အတင်းစကားတွေဂုံးတိုက်ရံသွဲတော့စကားလုံးတွေစိတ်မတရားတော့ကိုမူရနှုတ်ဝဲစိတ်မပြုတ်ခဲ့သည်ရှိတော့ကိုလူကျင်နေရဲ့လားမကျင်တော့ဘူးတဲ့ဒါကြောင့်မိမိကသူတော်ဘာတွေကဒိဉာဏ်နဲ့မကုန်းတဲ့ရံသွဲတဲ့စကားလုံးတွေကိုကိုယ့်ကိုပြောတာကိုမကျေနပ်ဘူးဆိုရင်သူတော်ဘာကိုလည်းပဲကုန်းတဲ့ရံသွဲသောကိုယ်မူရနှုတ်မှာစိတ်မှာဘယ်တော့မှမပြောဆိုပါနိုင်နဲ့ကောင်းလိုက်တဲ့ဘုရားဆုံးမလေးဒါတသက်လုံးဒီတိုင်းနေရမှာနော်ဟုတ်လားသူတော်ဘာဒီပေါ်မှာအတင်းချင်းနေဘယ်တော့မှမပြောနဲ့ဂုံးတိုက်ရံသွဲတဲ့စကားလုံးကိုဘယ်တော့မှမပြောနဲ့ဘာပြောလဲကိုယ်ပြောရင်ကိုယ်မကြိုက်တယ်လို့ပဲတဲ့ဟုတ်လားသူတော်ဘာဒီကကိုယ်ပြောရင်မကြိုက်တယ်လို့ကိုယ်ကလည်းသူကလည်းသူတော်ဘာကိုမပြောပါနဲ့တဲ့မပြောပါနဲ့တဲ့ဖြတ်ပြီးတော့အိမ်ကဘုန်းသားတို့သင်တို့ကိုတပါးသောပုဂ္ဂိုလ်ကကြံကြံတန်းတန်းနှုတ်ကြံကိုကြံပြီးလာပြီးတော့နှုတ်ကြံကိုကြံစိတ်ကြံတို့ဖြင့်လာပြီးတော့ပြောဆိုမယ်ဆိုလို့ရှိရင်သင်တို့ကျင့်နေရဲ့လားဘုရားမေအဲ့လိုပြန်ကြည့်တယ်မကျင့်ရပါဗျာ။ဘုန်းတော်တို့တဲ့မိမိကိုယ်သူတော်တို့ကကြံကြံတန်းတန်းစကားကိုနှုတ်လျင်ထိုးခြင်းသောစကားကိုပြောဆိုမယ်ပြောဆိုခြင်းမလို့ချင်းတဲ့ကိုကလုံးဝမကြည်နဲ့တလို့ပဲသင်တို့ဒီလည်းပဲသူတော်ဘာကိုဘယ်တော့မှကြင်ကြင်တန်းတန်းနှုတ်လန်ထိုးခြင်းတဲ့စကားကိုဘယ်တော့မှမပြောဆိုပါလိမ့်မယ်။အဲမိမိရဲ့ကိုယ်မူရတဲ့နှုတ်အမူရတဲ့ကိုစောင့်စည်းပုံနော်ဟုတ်လားစောင့်ချောက်ရမယ်ဒါတွေကတကယ်လို့မိသားစုနဲ့သက်ကောင်းသက်သာနေပြီးတော့အပေတကပိတ်ရှင်နေဆိုရင်တဲ့ဒီကျင့်သုံးရမယ်နန်းစဉ်ကာယကံအမှုရာကိုချောင်ချရမယ်ဝစီကံအမှုရာကိုချောင်ချရမယ်ဘုံသားတို့မိမိတို့မှမိမိတို့ကိုသူတော်ဘာသူကအရှိရင်တော့စကားလုံးတွေလာရောက်ပြီးပြောဆိုနေကြမယ်ဆိုရင်သင်တို့နှိမ့်ချရဲ့လားလို့မေးတော့မနှိမ့်ချပါဗျာဓမ္မသောပုဂ္ဂိုလ်နဲ့မေဘုံနေပမာရှိသောစကားလုံးတွေကောင်းကျိုးကောင်းကျိုးကောင်းကျိုးချမ်းသာကိုမဖြစ်စေဘူးမကောင်းတဲ့အကြောင်းတွေကိုလာပြီးတော့ပိန်ဖြင်းတဲ့စကားလုံးတွေသင်မွေ့သင်ချင်းတဲ့စကားကိုလာပြီးတော့သင်တို့ကလာပြောရင်သင်တို့ကမကြိုက်ပြီးတကယ်တော့မနှိမ့်ချပြီးတကယ်တော့သင်တို့ကလည်းပဲသူတော်ဘာကိုပိန်ပြင်းတဲ့စကားတွေသင်ချင်းတဲ့စကားတွေကိုယ်သောစိတ်ကိုဆွေးယုတ်ပြီးအာဟုသောတိုးပါစီတဲ့အပြောဆိုတွေကိုမလုပ်ရမှာတဲ့
ချောင်းချားပါလေဘယ်နှပါးဖြစ်သွားခွနပါးဖြစ်သွားဟုတ်လားဟုတ်ပါတော့အဲ့ဒါကိုဘယ်လားကိုယ်ကိုယ်သူတစ်ပါးကလန်သက်ရင်မကြက်ရင်သူတစ်ပါးကိုလည်းကိုကမတန်နဲ့မိမိပစ္စည်းဥစ္စာကိုသူတစ်ပါးဒီကလန်ခိုးရင်မကြိုက်တယ်လို့သူတစ်ပါးပစ္စည်းဥစ္စာလည်းမိမိကသွားပြီးတော့မကိုးနဲ့မိမိရဲ့သံဃာသာသမီးတွေကိုသူတို့ဘာဒီကျွလွန်ရင်မနှက်ချိုက်ပြီးတကယ်တော့သူတို့ဘာတွေသာမယသာသမီးတွေကိုလည်းမိမိတို့ကမကျွလွန်စင်းနဲ့ဘာသုံးပါလို့ခေါ်တယ်ကာယကံ၃ပါးကာယကံ၃ပါးနားလည်ပြီနော်ဝစီကံ၄ပါးဘုဒ္ဓဘာသာသူတို့ဘာတွေလည်းညာတဲ့စကားကိုလာပြောရင်ကိုကမကြိုက်ရင်သူတို့ဘာကိုလည်းကိုကတော်နဲ့ညာလည်းပြီနော်မိမိကိုသူတော်ကဂုဏ်တည်းရံသွဲတဲ့စကလုံးဒီလာပြီးတော့စိတ်မချမ်းသာလာပြီးပြောရင်မကြိုက်တယ်လို့သူတော်ကလည်းဂုဏ်တည်းရံသွဲတဲ့စကလုံးကိုပြောလိမ့်မယ်ကိုယ့်ကိုသူတော်ကကျင်ငင်တဲ့တဲ့စကားဒီနားထဲမှာစိတ်နဲ့ထိုးတယ်လို့ဩမသာပါလေနှုတ်လျင်ထိုးကြည့်တော့စကလုံးကိုလာပြောရင်ကိုကမကြိုက်ပြီတကယ်တော့မိမိတို့ကလည်းသူတော်ကိုနောက်လျံထိုးကြည့်သောစကားကြမ်းကြမ်းတဲ့စကားကိုမပြောပါနဲ့ကိုချင်းသာတရားထားရမယ်ဟုတ်လားဘာထားရမယ်လဲကိုချင်းသာတရားထားရမယ်တရားကလေးမှာလူတို့ရဲ့စရဏတည်းတကယ်ကျင့်သုံးရမယ်အလုပ်ကလေးတွေဟာတရားဓမ္မပြီးဒါလောကဓမ္မတရားလို့ခေါ်တယ်။နော်။ဒီလိုပြောဆိုနေမယ်ပြုလုပ်နေမယ်ဆိုရင်တဲ့မြတ်စွာဘုရားကအေရိဩဒံဗသမနောလောကဓမ္မသမပိတံတကယ်လို့အချင်းမချင်းအကြောင်းမရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ကာယကံသုံးပါးကိုလည်းဖြစ်စည်းလိမ့်မယ်တဲ့။ရှင်းရမှာကိုမရှင်းကြောက်ရမှာမကြောက်တဲ့ပုဂ္ဂိုလ်ဟာဝစီကံ၄ပါးကိုလည်းကျွလွန်ကြလိမ့်မယ်တဲ့။ချက်ချင်းကြောက်ချင်းမရှိတဲ့ပုဂ္ဂိုလ်ဟုတ်တယ်နော်ချက်ချင်းကြောက်ချင်းဟိရိဩတ္တပါဏိယံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တို့သည်ဘယ်တော့မှမကောင်းမှအကုသို့ဒုစရတရားလေးကိုခုလည်းမလုပ်ဘူးနောင်လည်းမလုပ်ဘူးကာယကံဒုစရတရားကိုလည်းမကျွလွန်ဘူးကိုယ်လည်းမကျွလွန်ဘူးဘုရားကလည်းကျွလွန်အောင်မတိုက်တွန်းဘူးဟုတ်ကဲ့လားဝစီကံနဲ့ပတ်သက်ပြီးကိုကိုယ်တိုင်ကဝစီကံဒုရတရားကိုမကျွလွန်ဘူးသူတော်ဘာကိုလည်းကျွလွန်အောင်မတိုက်တွန်းဘူးတပိလောမနောကံသုံးပါအဘိဇ္ဇာဒိယာဘာဒမိစ္ဆာဒိဋ္ဌိသူတော်ဘာလေးပစ္စည်းရပစ္စည်းကြောင်းတွေကိုကြံစည်တဲ့သူတော်ဘာလေးမိသားစုတွေဒုက္ခရောက်သွားတာကိုနှိမ့်ချိုက်တယ်ဘယ်လိုမြင်ရမှာဖြစ်သွားပြီလဲ။ကောင်းရင်ချက်မှာပေါ့။အဲ့ဒါဒေါမနတမနောကံလို့ခေါ်တယ်။သူတစ်ပါးနဲ့ဒုက္ခရောက်နေတာကိုပျော်နေတာဒီကုသိုလ်ကံလားအကုသိုလ်ကံလား။ဘာကံလို့ခေါ်လဲ။အကုသိုလ်မနောကံ။ဟုတ်လား။သူတစ်ပါးနဲ့ဇီဝရင်းနဲ့ပြတ်သွားတာကိုကြိုက်တယ်။ပြန်မှာပေါ့။ပြန်တာကောင်းတယ်။ဆိုးသွားတာကောင်းတယ်။ငွေသွားတာကောင်းတယ်။အဲ့ဒါကုသိုလ်လားအကုသိုလ်လားဘယ်မှာဖြစ်လဲစိတ်မှာစိတ်မှာမနှောကစိတ်မှာဟုတ်လားအဘိဇ္ဇာပြဘာဒနှလုံးမသားမချေမနဲ့ဒေါမနတဝေဒနာဒီဒေါမနတစိတ်မချေနဲ့တဲ့စိတ်ဘုလိုကိုမချေနဲ့ဒီလိုကိုမချေနဲ့ဘုသူစင်ဆိုတာကြောက်ဖို့ကောင်းတယ်ဟုတ်လားဒီတရားအတိတို့ဖြင့်မိမိစိတ်ကိုအဲ့ဒီမှမရှိဘူးဆိုရင်လေဒီစိတ်ကရမ်းလေတရားဓမ္မတို့ရဲ့ဟုတ်လားဒီကမ္မထံအာယုံတော့ပဲတူးတီးမှမထမ်းတဲ့စိတ်ကရင်းနေပြလောကရန်တခုတိုက်ဆိုင်လာပြီဆိုရင်လာဘောလလဘာနဲ့ပတ်သက်လာလို့ရှိရင်ငါသာကိုယ်သာရင်လလဘာတွေပြည့်စုံတာချမ်းသာကြွယ်ဝခြင်းနဲ့ကိုယ့်တဲ့သူတစ်ပါးတည်း
ကိုယ့်ရဲ့တကယ်ချင်းအပေါင်းအသင်းတွေကိုယ့်ထက်ချမ်းသာနေတာကိုမချိန်ဘူးဟုတ်လားကိုယ်သာချမ်းသာခြင်းနဲ့သူတစ်ပါးချမ်းသာတာကိုမချိန်ဘူးကိုယ်တို့လားအကုသို့လားမနောကကိုယ့်ရဲ့ချမ်းသာတဲ့ဆိုတာသူအတိတ်ကံကောင်းလို့နှလုံးသွင်းရမှာကဩကိုတို့ကအတိတ်တွေပဲရှိတာသူတို့ကကိုယ့်ထက်ကြီးပွားချမ်းသာတယ်ဖြစ်မှာပေါ့အတိတ်ဘဝတွေကသူတို့ကပေးကံစွန့်ခြင်းမှုကိုအားကြီးခဲ့တာကိုသူတို့ကကံသိကောင်းတာကိုကံကောင်းလို့အကျိုးပေးကောင်းတာပေါ့ကိုကအစင်မပြေရင်စိတ်တိုင်းမချရဘူးဘောအတိတ်ကကံတွေသူကကံအကြောင်းတရားတွေအားနည်းခဲ့တာကိုကံအကြောင်းတွေအားနည်းခဲ့လို့ကံအကျိုးပေးအားနည်းတာပဲသူတို့ကအတိတ်ကံအကြောင်းအားကောင်းတဲ့အတွက်တည်းအကျိုးပေးတည်းအားကောင်းကြတာကိုနှလုံးသားမှန်ရတယ်နော်ပါဗျာ။အမှန်ရမယ်။ကိုယ့်ရဲ့ဇီဝနဲ့ပုဂ္ဂိုလ်တွေ့တယ်၊ကိုယ့်ရဲ့ချမ်းသာတဲ့ပုဂ္ဂိုလ်တွေ့တယ်၊ကိုယ့်ရဲ့ဦးဦးမင်းလေးနဲ့တတိကြီးဖြစ်ပဲနှလုံးသားရမှာကသူတို့ဘာကောင်းလဲအတိတ်ကကံကောင်းတာကိုအေကံစွန့်ခြင်းမူအကောင်းတဲ့ပုဂ္ဂိုလ်မှန်တယ်များသူသည်ဘယ်လူမျိုးမှာပဲဖြစ်ဖြစ်ဘယ်ဘာသာမှာဖြစ်ဖြစ်လူမျိုးရင်းနဲ့မဆိုင်ဘူး၊ခိုင်ကနာနဲ့မဆိုင်ဘူး၊ဘာသာရင်းနဲ့မဆိုင်ဘူး၊ပုဂ္ဂိုလ်ရင်းနဲ့မဆိုင်ဘူး။ကိုပြုတဲ့ကံတရားနဲ့ဆိုင်တယ်ဟုတ်လားလောကမှာမြည်သည့်ပုဂ္ဂိုလ်မဆိုပေကံစွန့်ကြဲသောပုဂ္ဂိုလ်မှန်သည်များသူသည်ဘယ်ဘာသာဖြစ်ဖြစ်ချမ်းသာတာပဲဟုတ်လားသီလတရားတွေစောင့်ရှောက်တဲ့ပုဂ္ဂိုလ်သည်ဘယ်သူမျိုးဘယ်ဘာသာဖြစ်ဖြစ်ယောဂကျင့်တာပဲအစင်းလာတာပဲဟုတ်တယ်နော်စေချမ်းသာကိုချမ်းသာများတယ်ဘယ်လူမျိုးမဆိုဘယ်ဘာသာမျိုးကိုတမထဘာဝနာရှိတယ်ဘာသာတိုင်းမှာရှိတယ်ဒါနရှိတယ်သီလရှိတယ်တမထဘာဝနာဘာသာတိုင်းမှာရှိတယ်ပရိယံဘာသာသွားကြည့်အမြဲတမ်းရှိတယ်ဘေကံစောခြင်းမို့အမြဲတမ်းလူချင်းချင်းမလူချင်းချင်းအကုန်တန်တရားရလို့ရှိရင်ဘယ်တော့ပေးရမလဲဘယ်တော့လူပေးရမလဲရှင်ပြည်သားတို့မှာမရှိတာကဗုဒ္ဓဘာသာတခုမရှိဘူးဒုဗ္ဗေဒဗုဒ္ဓဘာသာတွေကြတော့ရလူလူမလူလူလာလာမလာလာကြောင်းတဲ့ကံသွားသွားမသွားသွားစီမရှိကံမရှိတာဗုဒ္ဓဘာသာတခုပဲရှိတယ်ဟုတ်လားအကုန်ဘာသာတိုင်းမှာရှိတယ်ခရီးယံဘာသာမှာလည်းရှိတယ်အစ္စလာမ်ဘာသာမှာလည်းရှိတယ်မွတ်စလင်ဘာသာမှာလည်းရှိတယ်ဟိန္ဒူဘာသာမှာလည်းရှိတယ်အကုန်လုံးဗလီတရားဒါပဲရှတ်တရားဒါပဲမတက်လို့မရဘူးသူတို့ကစီကံထုတ်တာဟုတ်တယ်နော်မှန်သွားရင်စီမဲကန်းနဲ့ဘာကြောင့်မှန်သွားတာဘာဖြစ်လို့လဲရှင်းချင်းလိုက်တာဘုရားဘာသာမှာအဲ့လိုလက်မဲ့ပုဂ္ဂိုလ်ရှိတာတောင်းလာလားမလာလားဘုရင်ဒီကမဆုံးတာလည်းဒီတိုင်းမှကြည့်ရမှာဟုတ်လားဘုန်းကြီးကမကောဒီဘက်နေကမှာဘုန်းကြီးဖြစ်ရတာမလဲဘုရားချစ်ချစ်ဘုန်းကြီးတွေမသက်သာဘူးကိုထမေကိုချစ်စားတဲ့ဘဝဟုတ်လားအော်ဆိုရင်မကောင်းဘူးလေကိုပေါင်းသားလိန်တယ်လို့ဖြစ်ဟုတ်လားဒါလေးညေကရမနဲ့စဉ်းစားပေးပါဟုတ်လားတန်ခါတော့ပတ်သက်ပြီးမြင်လို့စဉ်းစားဓမ္မလေးတွေအရင်ပြတန်ခါတော့ပြီးတဏှာဘုကောင်းပါလေတဏှာဘုကောင်းလာပါတို့မြန်မာနိုင်ငံနဲ့တော့ဘလို့မှချင်လို့မရဘူးဟုတ်လားမြန်မာနိုင်ငံမှာဆိုရင်ဘိုးပဲရမယ်ဆွမ်းဆိုလဲတော်နေသူအစီအပြေတပိတ်ကလေးလွယ်သွားအစီအပြေဒီတပိတ်နဲ့လွယ်သွားလို့ရှင်ဟိုမှာဝန်ရောက်တယ်အရေးသာခံရမှာဟုတ်ကဲ့လားမြန်မာကားနဲ့သွားရင်တော့အစီအပြေမှာပေါ့ကားနဲ့သွားအိမ်ရှိမှရက်အိမ်ရှိမှကျောင်းရက်အဲ့ဒါဆိုတော့အစီအပြေမယ်ဟုတ်လားတို့မြန်မာမိသားစုရှိတဲ့နေရာလေးမှာလေမမမရှိတဲ့မြန်ဟိုမှာသွားပြီးရက်ကြည့်ပါလားခေါင်းထိုးချလိုက်မယ်တခါလေးထွက်လိုက်ထွက်လိုက်မှသိကြပေါ့နော်အင်းအဲ့ဒါလိုရှိတဲ့ဟိုကဒီပစ္စံသိနိုင်ငံကိုမိစ္ဆာတိတိနိုင်ငံကိုဟုတ်တယ်နော်ဝင်ရလို့ရှင်ကြီးသာသမီတွေနဲ့မိဘတွေနဲ့တောင်းမှပို့လိုက်ပဲခလေးလေးကကြောင်းပို့ပြီးမိဘနဲ့မိဘနဲ့ဆရာသားမိဘနဲ့သာသမီကိုညံတိုက်ပြီညံတိုက်တဲ့မင်းတို့ပဲဘလို့လုံးလိုက်ဘလို့ပြန်ပြုတ်မင်းလုံးဝမခံနဲ့မိဘနဲ့ကြောင်းရတဲ့ရန်တိုက်တာပဲ။ဆောက်ကြမိဘတွေကိုအိမ်ရောက်မိဘတွေစူတာတောင်းလိုက်မခံမလိုက်မလိုက်နိုင်ကြတော့ဘူး။သားသမီးတွေကပြန်ပြောချင်ပြန်ပြောလာတယ်။ဟာရန်လာတယ်။ရန်နဲ့နေရောက်တော့ကိုကဲချီကိုဘုတော်မှမင်းင်းကိုပြောရတာ။ဒါချီကိုတချို့ပုဂ္ဂိုလ်တွေကလံကတော့ဘုံဘုံရောက်လာလံကတော့ဘုလား။မင်းင်းတို့အဲ့တော့ခက်တီအမေလက်ကိုနောက်ပိုက်လို့ရှိတဲ့ခန္တီတွေပဲပတ်စံပေးရမယ်တဲ့မျက်နှာမူကြီးတခကြည့်ရတယ်သူမျက်နှာကြည့်ရတာနောက်ရှိကုန်ကြီးလို့ဖြစ်တယ်ကဘာကြီးထန်ထန်တဲ့မျက်မတော်ကြီးထန်ထန်ရတယ်မျက်နှာကြီးလို့ပဲဟုတ်ကဲ့လားမရှိလားရှိလား
ဒီလိုဒီမှာရှိပါတယ်ဒီနေ့မှာဒီကအခုလက်ရှိဒီကဓမ္မဒီမှာသာသမီတွေဒါတွေရှိကြိုတင်ပြီးတော့မပြင်းမပြုတ်ပြင်းမှုဆိုရင်မလဲဘူးဟုတ်လားတခါကြီးတယောက်ပြောပါတယ်ဘုံဘုရားကြီးတပည့်တော်ကဒီသာသနာရှင်ဘုရားတို့ကတပည့်တော်အခုလောလောဆယ်ပေါ့လीတပည့်တော်မရှိတဲ့နောက်ပိုင်းမှာဒီနေ့မှာဗုဒ္ဓဘာသာနိုင်ငံဟာကြောက်ခုကောင်းတယ်ဗျာရှင်လင်းတယ်တပည့်တော်သာသမီတွေမြင့်မြင့်ဒီနောက်ပိုင်းမှာဘုရားရှိခိုးကိုခေါ်လို့မရဘူးဗျာဘုရားကတော့ခေါ်လို့မရဘူးဗျာခတိတိပြောလို့ရှိရင်နိုင်ဝန်ဝန်တိုင်မဲ့နိုင်ဝန်ဝန်တိုင်မဲ့အဲ့ဒါနာရဟုတ်ကဲ့လားလောကကြီးကကြီးစာရိတ္တတွေပါဖြစ်ဒါကြောင့်ကံနဲ့ကျိုးပြီးဆိုတော့ခက်တယ်ပေါ့နော်လောကကြီးကြောက်စရာကောင်းတယ်အဲ့တော့မြတ်စွာဘုရားရှင်ကတော့ဒီနေ့ပုံမှန်လူသားရဲ့ပုံမှန်ရှိနေပရိသတ်ညာဉာဏ်စွာတို့ကဲဗန္ဒီဟနဲ့ပတ်သက်ပြီးပြောပြကိုရင်းစားတရားဗာနေရတဲ့အပေတကမရှိနေတဲ့လို့အရိယာဖြစ်ခြင်းနဲ့ဆိုရင်ဘာထားရမှာလဲကိုရင်းစားတရားထားပါမိမိကမိမိကိုသူတော်ဘာကလာပြီးတော့ဒုက္ခပေးတာကိုမကြိုက်ဘူးကိုကလည်းသူတော်ဘာကိုဒုက္ခမပေးပါနဲ့နားလည်ပြီနော်မိမိတို့ဒုရဝံကအတင်းနေချင်းနေပြောနေမယ်ဆိုနေမယ်စားနေနဲ့ရည်နေမယ်လမ်းပြီးတော့ရန်တွေ့နေမယ်ဆိုရင်နဲ့ဒုရဝံကလည်းကိုကမပြောပါနဲ့မဆိုပါနဲ့စားနေမရည်ပါနဲ့မပြုတ်လို့ပါနဲ့အဲ့ဒါဘာလို့ခေါ်လဲကိုချင်းသာတရားနားလည်ပြီနော်ဒါဘုန်းကြီးတို့ဘုရားပိသုနာဝါစာအဲ့ဒါပြောတာပိသုနာဝါစာဆိုတာဂုံးတိုက်ရန်တဲ့ဒုရဝံစိတ်မချမ်းသာအောင်ပြောဆိုရင်ခြင်းမောင်းတယ်ကာယဝိညာဉ်ဝင်စီဝိညာဉ်ကိုယ်နဲ့ရင်းတယ်စာဟုဇာနဲ့ရင်းတယ်နှုတ်နဲ့ပြောဆိုရင်ဟုတ်လားအဲ့ဒါတည်းရကုသိုလ်စိတ်လားအကုသိုလ်စိတ်လားအကုသိုလ်ပါပြီးလုပ်နေတဲ့အချိန်မှာကိုယ်ကအကုသိုလ်ဖြစ်နေတယ်ဟုတ်လားဒါဆိုရင်အကျိုးခံရတဲ့ပုဂ္ဂိုလ်အဲ့ဒီပြုလုပ်တဲ့ပုဂ္ဂိုလ်ကစိတ်ပါဖြစ်တယ်စိတ်မချမ်းသာဖြစ်သွားတာပေါ့စိတ်ထဲမှာငြိမ်းလံဖြစ်သွားတာပေါ့။ဘာဖြစ်လို့မိမိကိုယ်ကိုရောက်ခံရလို့ဒါဆိုရင်မလုပ်ရဘူး။ကိုချင်းစာတန်းရမယ်။ကိုယ့်ကိုယ်သူတော်ဘာကဒီလိုပြုတာမျိုးတွေမကြိုက်ဘူး။ဆိုရင်ကိုယ်လည်းသူတော်ဘာကိုဘယ်တော့မှအပြုငွေရည်စိတ်မချမ်းသာစရာဒီမပြောပါနဲ့မလုပ်ပါနဲ့။နားလည်ပြီနော်။ကျင်းကျင်းတင်းတင်းပြောတာကိုယ်မကြိုက်ဘူးသူတော်ဘာကိုကမပြောပါနဲ့။ဟုတ်လားဘာမှအသုံးမချတဲ့ပြင်းချင်းတဲ့စကလုံးကိုကိုကမချိဘူးဆိုရင်ကိုပါလေကိုကမပြောပါနဲ့ညာလိုက်ပြီနော်ကိုတစ်ပါးတို့အပေါ်မှာမနှောကံကိုတစ်ပါးတို့ရဲ့ဒုက္ခရောက်တာကိုမချိဘူးဆိုရင်ကိုဒုက္ခရောက်တာကိုမချိရင်သူတစ်ပါးကလည်းဒုက္ခရောက်တာကိုမချိရစိတ်ကသူတစ်ပါးကလည်းမနာလိုမုန်းတိတဲ့စိတ်ကြီးမထားရဘူးညာလိုက်ပြီနော်ကိုမိန်းသားစုကွဲကွာသွားရင်နဲ့ကွဲကွာသွားခြင်းကြောင့်တနည်းအားဖြင့်စီပွားပြင်းသောကတိပြည့်ပြီးတော့အိုးမြေတွေကြပြီးခံစားကဲအဲ့ဒါကိုနိမိတ်သာပုဂ္ဂိုလ်သွားပြီးတော့သဘောကျနေမယ်ဆိုရင်ကောင်းကျိုးလားဆိုးကျိုးလားဒါကြောင့်သူတစ်ပါးတို့ဒုက္ခရောက်တာကိုမနစ်ချိုက်နဲ့ကိုဒုက္ခရောက်တာကိုမနစ်ချိုက်ဖို့ဆိုသူတစ်ပါးဒုက္ခရောက်တာကိုလည်းသွားပြီးတော့မနစ်ချိုက်ပါနဲ့နားလည်ပြီနော်ဝမ်းမသာပါနဲ့မကြည်လက်ပါနဲ့နှလုံးမသားရာစိတ်ကြောက်စရာကောင်းပါတယ်မနောကံအဘိဇ္ဇာဗျာပါဒမိစ္ဆာဒိဋ္ဌိမှားယွင်းသောဗိညာမတိတရားမတိတန်ခါမတိတဲ့မိစ္ဆာဒိဋ္ဌိနေပေတဲ့ကိုမိစ္ဆာဒိဋ္ဌိအတွေးခေါ်လို့လည်းပဲကိုကမလိုက်နိုင်နဲ့နားလည်ပြီနော်ဘုရားဆိုင်တော်အရိယာသူတော်ကောင်းကြီးများရဲ့စုစုံဝတဲ့အဆုံးမတရားကိုလိုက်နာကျင့်သုံးခဲ့လို့ဆိုရင်ထိုပုဂ္ဂိုလ်တို့ရဲ့ပြစ္ဆုပန်တန်တရာတိကောင်းကြိုးလားဆိုးကြိုးလားနားလည်ပြီနော်ပစ္စုပန်မှာလည်းဆိုးကြိုးဖြစ်စေတတ်တယ်လို့သံဃာမှာလည်းဆိုးကြိုးကိုဖြစ်စေတတ်တယ်ပစ္စုပန်မှာလည်းမကောင်းကြောင်းတွေကြိုးစားလို့မကောင်းကြိုးတွေဖြစ်ရတယ်လို့သံဃာတစ်ချောင်းလုံးမှာလည်းမကောင်းတဲ့အကြောင်းတွေကိုကကြိုးစားခဲ့မယ်ဆိုရင်မကောင်းတဲ့အကျိုးကိုပေးစေတတ်တယ်နားလည်ပြီနော်ဒုစရိတသုတ်တံမှာတောင်းခေါ်ရတယ်ဘုရားကကာယနာဒုစိတ္တသရံတိဝါစာယဒုစိတ္တသရံတိမနတဒုစိတ္တသရံတိ
ဘေကဝေယံတို့ယောပုဂ္ဂိုလ်အချင်းပုဂ္ဂိုလ်သည်ယောပုဂ္ဂိုလ်သူရာကောင်းတရားတို့ဖြင့်တုထိမှမရှိတဲ့ပုဂ္ဂိုလ်သည်ကာယေနကိုဝိဒုဝိတံမကောင်းသောခြင်းကိုစရတိခြင်းသို့ဤဝါစာရေနှုတ်ဖြင့်ဒုဝိတံမကောင်းသောခြင်းကိုစရတိခြင်းသို့ဤမနတမနောဝိညာဉ်စိတ်ဖြင့်ဒုလိတံမကောင်းသောခြင်းကိုစရတိခြင်းသို့ဤဘေကဝေနသောပုဂ္ဂိုလ်တို့ပုဂ္ဂိုလ်သည်နတုတာယံသောမကောင်းသောနနေခင်မကောင်းသောဤလည်းခင်မကောင်းသောညနေခင်ဖြစ်ပါ၏မကောင်းကျိုးပေးမယ်တဲ့ဟုတ်လားမကောင်းတဲ့ကာယကံဒုက္ခရဝစီကံဒုက္ခရမနောကံဒုစရိုက်ဒုရာဇီဝအဓိကကာယကံသုံးပါးကိုတော့များသောအားဖြင့်လုံခြုံတတ်ကြဝစီကံသုံးပါးတွေကိုမလုံခြုံကြဘူးမနောကံစိတ်တွေမလုံခြုံကြဘူးအဲ့ဒီလိုသူတော်ကောင်းကြီးများရဲ့ဆုံးမတဲ့တရားကိုလိုက်နာခြင်းသုံးမျိုးရှိလို့ကမ္မဋ္ဌာန်းဘာဝနာတရားတို့နဲ့စိတ်ကိုတွဲထီးမှုမရှိတဲ့တွေ့တာကြောင့်မိမိစိတ်ဒီကမ္မဋ္ဌာန်းအာယုံတို့တွဲထီးမှုမရှိတဲ့တွေ့တာကြောင့်ဒီစိတ်ဟာကောင်းကျိုးလားဆိုးကျိုးလားနားမလဲငါပြီးလို့နိုင်တဲ့ကိုယ်မူယာတွေပြောတဲ့နှုတ်မူယာတွေပြောတဲ့စိတ်မူယာတို့သည်အော်ပြည့်စုံပါမလဲငါမကောင်းကျိုးဖြစ်မယ်တန်ခရာမလဲငါမကောင်းတဲ့ကျိုးပေးမှာပါလားအဲ့လိုကံနဲ့အကျိုးပေးကိုကြကြနာနာဓကနာနာမနက်သဘောပေါက်ပြီဆိုရင်ကိုမကောင်းကျိုးဖြစ်သူတို့ဘက်ကလည်းမကောင်းတဲ့အကြောင်းတွေမလုပ်တော့သူစိတ်တသို့တော်မှာမြတ်စွာဘုရားထပ်ပြီးပါဟောတယ်လေကာယိနသူစိတ်တံစရတိဝါဇာယသူစိတ်တံတရဏိမနတံသူစိတ်တံတရဏိသူတာယံဟောတိဘေကဝေယံတို့ယောပုဂ္ဂိုလ်ခြင်းပုဂ္ဂိုလ်သည်ယောပုဂ္ဂိုလ်ယတနာသို့မှာတို့မဲ့တုထီမှုရှိတဲ့ပုဂ္ဂိုလ်သည်ကာယနာကိုယ်ဖြင့်သူရိနံကောင်းသောခြင်းကိုစရတိခြင်းသုံးဤကိုယ်မူရာရဲ့ကောင်းသောအခြင်းကိုခြင်းတယ်ဝါစာယံတို့ဖြင့်သူရိတံကောင်းသောခြင်းကိုစရတိခြင်းသုံးဤမနသာမနောဝိညာဉ်စိတ်ဖြင့်သူရိတံကောင်းသောခြင်းကိုစရတိခြင်းသုံးဤကောင်းဘိက္ခဝေယံတို့သောပုဂ္ဂိုလ်တို့ပုဂ္ဂိုလ်သည်သုဒ္ဓါယံတို့ကောင်းသောနာနေကံကောင်းသောနိလေကံကောင်းသောညာနေနာနေကံဖြစ်ပါ၏သောတေနကံမြေနကံသာဖြင့်ပါရမရဏဒုက္ခေတိဝိနိဗ္ဗာန်ဥပပစ္စတိဝန္ဒေနကမေနကာသဗေရံပရမဏသုခေတိသိက္ခလောကဥပမြစ္စတိသောတို့မကောင်းတဲ့ကာယကံမကောင်းတဲ့ဝစီကံမကောင်းသောမနောကရှိသောပုဂ္ဂိုလ်သည်ကာယသခန္ဓာကိုယ်ကြီးပေရာယပစ္စည်းပြီးဒီမှာမရပရမဏနောက်ကလ၌ဒုက္ခသည်မကောင်းသောသူတို့ရဲ့လမ်းများဖြစ်သောဝိညာဉ်ပါဏဖယောဖယ်ကြောင့်များဖြစ်သောနိတိယငရဲသို့ဥပပစ္စတိဥပပစ္စတိတက်ရောက်ရပါပေကုန်တံဥပပစ္စိတံတိကံကြောင့်ရလေတံဖြစ်ရလေတံတဲ့။ဩမကောင်းတဲ့ကိုနှုတ်စိတ်တို့ဟာမကောင်းတဲ့အကျိုးကိုပေးပါလိမ့်မယ်။တန်တာတစ်ချောင်းလုံးမှာမကောင်းကျိုးတွေပေးစီတတ်တယ်။ဘယ်လိုမကောင်းကျိုးတွေဝိညာဉ်ပါဒပေးတဲ့။ဘယ်လိုဖျင်းတဲ့ကြောက်ရတဲ့ပေး။တချို့တချို့ပြိတ္တာတွေရအယုဖျဲပဲ။ခေါင်းမပါဘူး။တချို့ပြိတ္တာတွေခေါင်းမပါဘူးဒီဝမ်းမဲ့ချက်ကပဲဇာကြီးရှိတယ်ယင်မဲ့နှစ်ခုသားမြတ်တော့ယင်မဲ့နှစ်ခုမှာမျိုးလုံးနှလုံးရှိခေါင်းမပါဘူးတချို့ဘုရားခေါင်းတချမ်းခေါင်းပါခေါင်းကဓာတ်နဲ့လိပြန့်တယ်လို့တွဲလဲလဲတွဲလဲလဲနဲ့အော်ပြီးပြင်းနေရတချို့ပြိတ္တာတွေတချို့ပြိတ္တာတွေအောက်ပိုင်းတစ်ပိုင်းမပါဘူးဒီကမှာတချို့အလူပိုင်းအပိုင်းလေးတွေမွေးလာတယ်လို့ပေါ့ဒီတိုင်းပဲတချို့ကခေါင်းလည်းမပါဘူးရှေ့တောင်းလည်းမပါဘူးဒီတရန်စီလုံးကြီးလိုပဲအော်ပြီးတော့နှိမ့်ပြီးတော့ပြင်းတာတောင်မတက်ကလိမ့်ချရအောင်ဟိုလင်းဒီလေးတဏီယာမသွားပြီးရိုက်တာဥဒီတဲ့တွေထွက်အော်ပြီးအဲ့ဒါနဲ့ပြေးသွားပြီးပြန်ဖြစ်တယ်ဒီတိတ်တာကြောင်းနဲ့ပြောမယ်ဆိုရင်တော့ပြောလို့မပြီးဘူးပြောလို့မဆုံးတော့အောင်ဒီများတချို့တချို့ပြိတာတွေအယုံစုပြိတာအင်းတို့တရားအထုတဏှာမှာတောတကုမှာတဏှာအထုနေတော့စံကြောင်းတွေကတက်လာတယ်ဤနဲ့ငယ်တခါညှိပြီးတော့တက်တရားတို့လို့ဘာလဲခေါင်းငင်ရမောပြီးတရားထိုင်ပြီးတဲ့အချိန်စင်ကျင်စင်ကျင်နေတဲ့အချိန်ဩမြတ်စွာဘုရားဆုံးမလीတန်ဖို့ရှိလိုက်တာဒါဆိုပြန်ဆုံးမတဲ့ဉာဏ်ဤကအိုးကြည်စံညီဤကိလေသာတွေ
ဘာကိစ္စမှမရှိတဲ့တရားအတုပြီးတော့ဘာကိစ္စမှရှိတာကိုသင်ချင်ပြီးဝမ်းသာနေတာအဲ့ဒီအချိန်မှာရှိကဖြတ်သန်းအင်းကြီးနဲ့အယုဘဝယိတိခန္ဓာကိုမဲတူးနေတာအယုဘဝအယိတိန6ပေ9ပေလောက်ရှိတယ်ခန္ဓာကြီးကဒီတိုင်းကိုပြေးတယ်အိုးဒိဋ္ဌခဏနေပါအိုးအမြအဝေးပေးပြရစီခဏလာပါဦးလို့ပြောတော့ဒိုင်းနေကြည့်တယ်မျက်လုံးကအတွင်းထဲမှာခေါင်းခေါင်းထဲမှာသူရဲ့မျက်လုံးနေတာကပုတ်တင်မျက်လုံးလိုပဲပင်လည်းကန်းကြီးမှရေပုတ်တင်မျက်လုံးတွင်းထဲမှာဝင်လဲထွက်လဲဝင်လဲထွက်လဲတကူလုံးမှာအငွေ့ဆောင်းဆောင်းထွက်ပြီးတော့ပြေးနေရနှစ်ပေါင်းဘယ်နှစ်သန်းဘယ်နှစ်သိန်းဘယ်နေရလောက်မစမ်းမတော့ပဲနေခဲ့ရတာမသိပဲဒါကတ်ချောက်ကတ်နေခန္ဓာကိုယ်ထဲမှာမိဒီလောင်ကြီးလို့တငွေ့ငွေ့နဲ့အခုတွေထွက်ပြေးနေရတယ်ဘောကဘယ်တော့မကောင်းကြောင်းကြီးစူးစမ်းခဲ့မှမသိပဲအဲ့ဒါလည်းအလွန်ကြောက်စရာကောင်းတယ်တရားဓမ္မတို့အဘိုးကြီးတို့သုတ္တန်လူတွေစောင့်ကြည့်နေဆိုရင်သုတ္တန်လူတွေထဲမှာသုတ္တန်မှာဆိုဒါတွေအများကြီးတွေ့ရတရားဓမ္မသုတ္တန်မတော်တဲ့မှာလည်းတွေ့ရတာပဲဒါတွေကအကြောင်းကြီးညက်တဲ့ကတွေ့ရတာကိုယ်ကမြင်ရင်လည်းမြင်လို့တော့မရဘူးသူတို့ကပြတဲ့ခါမှမြင်တယ်သူတို့ပြတဲ့ခါမြင်ရမပြနေမမြင်ရဘူးတရားတရားကြတော့အဲ့ဒီဂူပေါ်ထဲမှာလျောင်းပြီးတော့ဩငါလျောင်းပြီးတော့နေလိုက်ဦးမလေးထိုင်တာများနေတယ်ဆိုပြီးတော့အယောင်ပြီးတော့လေခန္ဓာကိုယ်ရတော်တော်ရောင်းရတယ်ကွာနှိမ့်မဲ့ပုဂ္ဂိုလ်ရှိသိကောင်းမှာပဲလာနေတဲ့ပုဂ္ဂိုလ်ရှိတယ်ကောင်းနေမမြင်ရဘူးလာနေတာသူလည်းကြအေးစစ်ကြီးနဲ့တဲ့တဲ့အေးလုံးနဲ့ကွာနင်းနေလို့အဲ့တို့ခန္ဓာနေလို့အဲ့ကမ္မဇ္ဇတိရှိသူတို့မှာပြိတ္တာဒီမှာကမ္မဇ္ဇတိတကူရှိလူတွေမမြင်အောင်ပွဲထားမြင်ရင်လို့ရှိမြင်လို့ရအောင်ပြောတယ်ဘယ်နဲ့ငငယ်တုန်းကသူသုတ်တန်သူတွေစောင့်နေကြတော့ကြောက်တဲ့လုံးလို့ဘာကိုဘာကောင်မှလာမပြနဲ့ရိတ်ထပြူထားရတယ်။မပြပါသေးတယ်မမီးမီးရသေးနဲ့ကြောက်တဲ့လုံးလို့တခါတည်းတနည်းကဂျေဂျေဂျေလို့အတန်တခုကြတယ်ကြောက်တယ်စိတ်နေတာခေါင်းကြီးကိုလည်းနှစ်ယောက်ခွသုံးယောက်ခွလို့ကြည့်တဲ့ခေါင်းကြီးကြီးသွားတာစိတ်ပြင်းပြီးဖြစ်သွားတာဒါမဲ့အဲဒီတော့ညီရမသွားဘူးနေ့လည်းပဲသွားတာမနေ့ပိုင်းသွားတယ်ဒါမှမဟုတ်တော့လူမသိအောင်သွားတာလုံးပြီးနေအဲဒီသောတာမှာနေလို့မရဘူးအဲ့တော့ပထမတော့လင်းကျင်တာပေါ့လေနေနေနေလိုက်ပိုင်းသွားသွားသွားနေနေရဲလာတော့ညမိုးချုပ်ကားကြီးနေလာမိုးချုပ်ကားကြီးမှပြန်လာညကျတော့9နာရီ10နာရီလောက်မှပြန်လာတယ်အဲ့တော့နောက်ကျတော့2နာရီ3နာရီမှပြန်လာတယ်အာရုံတက်ခါကြီးမှပြန်လာမိုးချုပ်မှသွားရဲချင်းကတော့အစင်းကျွံ့ဝင်သွားတာအဲ့ဒီတည်းမှာပုဂ္ဂိုလ်ကြီးနဲ့အကုန်လုံးအပေါင်းအသင်းနဲ့အပေါင်းအသင်းတွေဖြစ်သွားချာကိုယ့်ရဲ့မေတ္တာတက်ကြောင့်သမားကြီးရှင်လေးတွေရှိတာပေါ့ကိုကအချင်းကတော့ကြိုးစားရတာဒါကြောင့်အလုဆိုတာတရားဓမ္မတွေတကယ်လို့တကယ်သိတယ်ကြောက်ခုလောကကြီးမှာကြောက်စရာကောင်းတယ်မမြင်ရတဲ့တရားကြီးအများကြီးရှိတယ်မြင်ရတဲ့ပုဂ္ဂိုလ်ကနည်းနည်းလေးပဲနည်းနည်းလေးပဲမမြင်ရတဲ့ပုဂ္ဂိုလ်ကြီးအများကြီးရှိတယ်ဒါကြောင့်မို့လို့အခုတရားနာနေကြလူပရိသတ်ကနည်းနည်းလေးပဲမမြင်တဲ့နတ်တွေအများကြီးရှိတယ်အများကြီးတရားနာနေကြကိုယ်တို့တွေအများကြီးညူနေကြဣဇာနေရီဟောမယ်ခန္ဓာတရားသစ္စာထိုက်တဲ့တရားကြီးဟောမယ်ဆိုရင်သူတို့ကရောက်တဲ့နေရာမှာလာပြီးတရားနေနာကြကိုယ်သူတွေယူကြတာဒီလိုတွေသောတာပန်မဖြစ်နဲ့ဟောကလူသောတာပန်ဖြစ်သွားကြတာတို့ယုကဇုံနဲ့ဒီသောတာပန်ပြီးသွားတာတောဆုံးနဲ့တောဆုံးနဲ့ဒီတရားခွင်တို့စဉ္ညာမပြီးသွားလို့ချင်းစဉ္ညာနဲ့သွားပြီးသစ်ပင်ယုတ်သစ်ပင်ယံမှာသွားမှတာဟုတ်ပဲပါပြင်းရယ်မြင့်တကမ္မနာစီးပြန်ပြီးသွားတာကိုကိုလိုတဲ့ကုသိုလ်ကောင်းတဲ့အမြတ်တမ်းပြီးဝေတဲ့ရတာမိမိရဲ့အကုသိုလ်လုပ်ထားတဲ့ဒီပင်မှာဆောင်ရွက်တဲ့သောသောနဲ့ဒီယောဂဇောတိဘုံမဇောတိဒီလောကကြီးနေရာကဆောင်ရွက်တဲ့ဆောင်ချောင်းတင်ကကုသိုလ်တွေပြုလုပ်တယ်နော်အကုသိုလ်တွေငါတရားလူပေးနေတယ်ကုသိုလ်တွေတရားဟောပေးနေတယ်ဒါနသီလဘာဝနာကုသိုလ်ကောင်ပြုလုပ်နေတယ်ဒဂါရမတွေဒဂါရမတွေကုသိုလ်တွေပြုလုပ်နေတယ်ဒီကုသိုလ်ကောင်တွေသင်တို့တရားဟောပေးတိုင်းမှာအမြတ်တမ်းပေးဝေတာသင်တို့ကြားပါစီမြည်ပါစီသာဓုခေါ်ဆိုပါစီအမြဲတမ်းအာရုံပြုထားတယ်ဒီနေရာကြားတော့မယ်ဆိုရင်ကြိုတင်ပြီးတော့မြင့်တဲ့ကမ္မထန်စီပြန်တယ်။ဒါကြဒီမျိုးနဲ့မှရှိတဲ့ရက်ွယ်တင်မှရွာတင်မှရက်ွယ်တင်မှမြို့နယ်တင်မှပြည်နယ်တင်မှလူတွေအကုန်လုံးနဲ့ပဲနဲ့အပေါင်းတွေအကုန်လုံးလာကြ။ကြိုတရားဟောပေးမယ်တရားငံပေးနိုင်လာကြပါကုန်။အဲ့ဒါလို့ကိုသူတွေအများတန်းပေးဘူး။များကြီးကျေးဇူးရှိ။ဒါကြောင့်မို့လို့တရားဓမ္မတွေဝိတုဒ္ဓကြီးရဲ့ပုံနာကြီးကိုမြတ်စွာဘုရားဟောတဲ့အတိုင်းပေါ့။အဲ့ဒီတရားနဲ့အဆုံးမှာပုံနာနဲ့ဝိသားစုတရားသောတပန်တိရတဲ့ဟုတ်လားအပြင်းနဲ့
ဒါကြောင့်အရိယာဖြစ်အောင်မလုပ်ရမယ်။လမ်းညာကျင့်သုံးရမယ်ဒီတရားတွေ။ကာယကံကိုထောင်ကျင့်ရမယ်။ဝစီကံကိုမနောကံကိုထိန်းသိမ်းရမယ်။နားလည်ပြီနော်။ကျန်တဲ့သောကိုယ်မူယာတွေ၊ကျန်တဲ့သောနှုတ်မူယာတွေကိုကိုယ်လည်းမပြောနဲ့၊နှောင်လည်းမပြောနဲ့။ပြောပြီးချက်ချင်းမချတောင်းပါလိုက်။ဗာပြောမိတယ်နော်။ငါခုနပြေးပါနော်။ဘုရားအင်ရှင်မဖြစ်စေ၊အမျိုးသားကိုဖြစ်စေ၊ညီကောင်မောင်နှမဖြစ်စေ။ကိုတဲ့အသက်ကောင်မကြီးမနဲ့ဗာအသက်ကောင်မကြီးမနဲ့ပုဂ္ဂိုလ်ဖြစ်စေ။ရောမီဆိုမီခုနပါနော်။နည်းနည်းလေးစိတ်လွတ်သွားလို့ပါ။မချတောင်းပါလိုက်။ချက်ချင်းအကုသို့ဖြစ်စေတတ်လို့။တန်တရာမှာအကျွေးကြီးဖြစ်စေတတ်လို့အကျွေးတင်စေတတ်လို့။ညာလိုက်ပြီနော်။ဒါကြောင့်သက်စွာဘုရားဟုတ်တော်မူတဲ့ဣတိယတော်မြတ်ကိုနာယူခြင်းမှတ်သားခြင်းသုံးသပ်ဆင်ကြီးကြသောကုသိုလ်ကောင်းမှုအစုစုတို့ကြောင့်မိမိတို့လူလာတောင်းတဲ့အပန်းစင်မြန်လို့အပ်သောဟောခြင်းကိညာနာခြင်းကိညာသိခြင်းကိညာနိဗ္ဗာန်ချမ်းသာကိုဘုရားတပည့်တော်မြတ်သင်ညာသောသိခြင်းတို့ဖြင့်မြင့်မောက်ပြုရပါလောကုံသောယေလုဉာဏ်ညာညာဆုတောင်းကြကိုရာတိတောင်းသည်စွန့်တိုင်ပြည့်စုံနိုင်ကြပါစေကုန်သတည်းကဲဒီလောကလုံးကိုမေတ္တာကမ္မထံစီပြန်ကြမယ်ဗျာထေရမယန္တတဝံရှင်သာဝကုစေညေကြပါစေအန္တရေကိပြည့်ဝရှိလည်းငြိမ်းချမ်းသာကြပါစေအောင်းရမယန္တတဝံရှင်သာဝကုစေညေကြပါစေအန္တရေကိရင်းမြေရှိလံငင်းချမ်းသာကြပါစေအနန္တစေကြာဝလံနန္ဒရမံချမ်းသာကိုစေလေကြပါစေအန္တရေကိရင်းမြေရှိလံငင်းချမ်းသာကြပါစေတေရံဟောတေရံနာနန္ဒရမံချမ်းသာကိုစေလေကြပါစေအန္တရာဂိယေနုဝေရှိလေနိချံသာကြပါစေကိုယ်စီနဗျာဒေယံဝံဇံမာကြပါစေကိုယ်စီနဗျာဒေယံဝံသံသာကြပါစေမြင့်သာနတောကိုယ်စီတောချေမြောကြပါစေမြေနာမြေသောအာသာဟုအမှုကင်းပါစေမြေနာမြေခြင်းဘုဇိခြင်းအေခြင်းကြောင့်ဝန်စေခန္ဒီနှလုံးဘုဇိသောချေယုံကြပါစေတို့မြေညာဆွန်အမဝန်အေခြင်းကြောင့်ဝန်စေတို့မြေညာဆွန်အမဝန်ညီငြိမ်းကြပါစေ။သာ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 မိမိတို့ရေစကံအစအဆုံးထိမိမိတို့သည်ဘိနေဇာတမထုံတော်ပြီးတော့ဒီသာသမားတွေပညာတရားကိုချင့်ချောင်ပွားများအထုလေးပြီးချက်ဘုသံဃာတော်များရဲ့ရုပ်တော်ရှင်များအားမိမိတို့အာယုဆွမ်းအာယုချူဝဲနေဆွန်နေချူပညာနေဖြောရင်းနဲ့တောက်တန်တောက်ရည်တောက်တန်တောက်ရည်သံအဒီဒီလူအိုင်နာတို့ကိုဆရာတော်များဒါနာပြုလုပ်ငန်း၌ဝိနည်းတော်နဲ့ကြီးအဆက်ဆွားဖြင့်လူတန်းချမ်းအသောဒါနကုသိုလ်ကောင်းမှုတွေစောင့်ခြင်းနဲ့သီလကုသိုလ်တွေဝါတဲ့ဘာဝနာကုသိုလ်ဤကုသိုလ်မှန်သည်များတို့ကြောင့်ဘုနာတိဒုက္ခပေးမှလောကီယမမြန်၏ဘံကိုယန္တိယောများလင်းမြန်သောသိဉာဏ်တို့ဖြင့်မြင့်မောက်ပြုရပါလိမ့်ဗျာ။ဤကုသိုလ်ဖို့ပါကတို့ကိုလည်းပဲအနိတ္တကသံဃာဇန်တိကဤဘဝတည်းတော်ဆက်လာကြကုန်သောမြေခင်ဖတ်ခင်မိဟောင်းပါဟောင်းဘုရားဘဝအောင်ဆွေမျိုးပေါင်းတွေဖြစ်လျက်ဗောဓနာကမြင်နေကြပါစေတည်းကြားနေကြပါစေသာဓုလို့မနခေါ်ဆွေနေကြပါစေတည်းမြင်နေကြနေသာဓုခေါ်ဆွေနိုင်ရဲ့ဆင်းရဲဒုက္ခအပေါင်းမှာလွတ်ကင်းကရှမ်းသာကြီးခံစားနိုင်ကြပါစေလို့ကုသိုလ်ကောင်းမှုကိုမြောက်ပြီးခံစားကြမှာဖြစ်ပါတယ်သံဃာတော်အရှင်မြတ်တို့ဗျာယုံနာနဖို့သမီးတော်တို့သည်ယနေ့ယခုတရားစကားအတူ၌အာယုဆွမ်းအာယုချိုဝဲနေဆွမ်းနေချိုဝဲညနေပြောယူနှင့်နောက်ညတန်းစသောဘုရားသောဆောင်
ပစ္စည်းတို့ကိုဝန်ကြီးတော်နဲ့အညီအဆက်စွာဖြင့်လူတန်းကြရသောဓမ္မကုသိုလ်စောင့်ထင်းရသောသီလကုသိုလ်တရားဓမ္မကိုအနိုင်မှန်သောသောညစင်ခြင်းပေါင်းညရသောဘာဝနာကုသိုလ်ဤကုသိုလ်ကြောင့်ကုနာတိယဒုက္ခမိမပညာမံဉာဏ်ဉာဏ်ကိုဤဘဝဤခန္ဓာဤသာသနာ့ဘေးမှာပင်လင်းလင်းမြသောပညာတို့ဖြင့်မျက်မှောက်ပြု၍ခံစားရပါလိမ့်ဤရှင်မြတ်တို့ဗျာဤကုသိုလ်ကြောင့်အာရုံဘုံကိယဟန္တာယောက်ျားယဟန္တာမိမဖြစ်ရသည်ဘဝတိုင်အောင်မရှိဟုသောစကားကို၎င်းဖေးပါကံမဟုသောစကားကို၎င်းစီရပါသည်ဟုသောစကားကို၎င်းဘယ်သောခါမှမကြားရပါလို့ဤမတွေ့ရပါလို့ဤမကြုံကြရပါလို့ရှင်မြတ်တို့ခရာဒီကုသိုလ်ဤပုဗ္ဗကားတို့ကိုဘုံမများစွာသန္တရာကဤဘဝတိုင်အောင်တောဆက်လာကြကုန်မူသောနိဂင်ဖခင်မိဟောင်းဘာဟောင်းဘုဟံဘွားဟောင်းဆွေမျိုးအပေါင်းနဲ့မြတ်တို့သည်တရားမြား၎င်းမလုံတော့တဲ့နိဤရှင်မင်းအား၎င်းငရေတဲ့နိယမမင်းနိကိုဆောင်နဲ့ကိုဆောင်နဲ့ကိုဆောင်နဲ့ဒီចောင်းဆောင်နဲ့ဒီចောင်းဆောင်နဲ့သေပင်ဆောင်နဲ့သေပင်ဆောင်နဲ့ရပ်ဘဲဆောင်နဲ့မြို့နယ်ဆောင်နဲ့ဒီနယ်ဆောင်နဲ့တိုင်းဆောင်နဲ့နိုင်ငံဆောင်နဲ့ကမ္ဘာဆောင်နဲ့အာသနံတို့ကြီးကိုဆောင်ကြလေရရှိကြကုန်သောနတ်ပေါင်းကြီးဖြင့်အထေဘဝေအောက်အဝေစီဉာဏ်တဆက်ကြပါလားရှိကြကုန်သောလူမြတ်ဗျံမသတ္တဝါနှင့်ငရေတရိစ္ဆာန်ပြိဒါအသူတွေကအဘယ်နည်းကုန်သော30ဘုံကျင်လည်ကြကုန်သောဝိညာဉ်ဝိညာဉ်ဒုက္ခိတဒုက္ခိတဒုက္ခိတသတ္တဝါမှန်သည်မြအညာတတို့ကိုကုသိုလ်ပြုလို့ကျန်သူတို့ကအမြကုသိုလ်ပေးဝေလို့ဤမြရကြခြင်းအလုံးချမ်းသာကြပါသည်ကောင်းအလုံးကြွကြွသည်ရှိရှိသည်ကုသိုလ်မြေယာမြေယာယုံကြံပါကုန်သောပရိယာလောကုသံကောင်းသောဘုရားမြတ်သောမြတ်တော်နဲ့ကျွန်တော်တို့အားလုံးရသောကုသိုလ်မန္တန်များတို့မြတ်ဝန်သောသာမန်ဖြစ်ပါ။သာမန်တို့အလုံးကြာကြာသမီးများရှိရှိသမီးများကုသိုလ်များယူတော်မူကြပါသောလား။ရိနာမနာသံတို့ဩဇာအသောမြေတံနဲ့ကျွန်တော်အားကျိုးရသောဥဒ္ဓောမြတ်မြတ်တို့မြတ်ဝန္ဒာစွာဖြင့်သာမန်တို့အလုံးဝိจารဏသမျာရှိရှိသမျာဥဒ္ဓောမြေယမြေယမြေယယုံတော်မူကြပါလုံးလုံးအရိယာလူတော်ဆံတို့ဥစ္စာအစဉ်မြစ်တာနဲ့ကျွန်တော်တို့ကြူရသောကုသိုလ်မင်္ဂလာများတို့ကိုအမြော်ဝန်းသာစွာဖြင့်တာဝန်ကိုအလုံးကိုစင်နေပြကျမ်းမာချမ်းသာလို့စီရင်ကင်းပြောက်ချမ်းသာခြင်းကိုမြတ်မောပြုလွယ်နိုင်ကြပါစေ။ဘေဒယစိတ္တံအဆုံးသက်ကြရန်ဗုဒ္ဓသာသနာစေတံဒိဋ္ဌံတို့သုံးကြည်ဝဲဆို၍ခန္ဓာယုတ်သိင်းကြပါကုန်စို့။ဗုဒ္ဓံမလောင်ဉာဏ်စေတံဒိဋ္ဌံတို့ဗုဒ္ဓံသာသနာစေတံဒိဋ္ဌံတို့ဗုဒ္ဓံသာသနာ
ဒီအစကံတွင်မိမိတို့လောအပ်တာလေးဒီကျောင်းထဲမှာတန်ဃာတော်များဒီကျောင်းထဲမှာ